Hallelujah, Hallelujah. Ni ni gua mau raya, no. Biar lebih dah sorry alu Jesus ini. Biar dia Jesus orang cuma ni. Di no sendo kalama, aye Jesus orang tisah le. Betul le. Piyang udah tisah sih tu, piyang dia balum le. Eh, piyang apa biar bida, no. Kau gua itu tu mal mian tu di, nama ni ni lagau, tisah ni lagau, hebat no. Piyang apa tisah gua cai de, no bau cai le, piau macin. Nengen orang ni bau sekarang le, piau macin, hebat no. Tapi orang aku piyang bau cai le. Tisah ni piama cingu piaga yang jay, awi no, dah aku zaman tu bapa bodoh le, dah zaman ni piaya, no, apa ye, no, doye apa ye, do kiss gana piaya, apa itu ti bibi, no, apa itu ti le luah, ajam blessing kasar le, apa ye kau juri kasar le, awi no, dah loga apa malay di dalam, aku tawar apa le di dalam, okay no, okay saya sebelum, eh no, kau piaya bapa jay le, apa itu ti bodoh no. Nasional kalama apa yang menada lojine dunia, no? Apa yang menada aku lojine soin, apa yang tahu tiba? Di lo pion macam ni, ayo apa yang baca le? Apa yang nama di tisah cai de? Apa yang nama ni, apa le? Pion macam ni cai de? Biro nama tu, yang di jengu cai de? Awi no apa baca le? Tung je si de? Nama tiga tisah, nama ni ga pion macam, nama tu ga sero. Di mana? Piama. Nombor tiga balai. Nombor tiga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 . Tisa. Mada. Kalau pedi tisa, siapa dia tu? Tu korang ya tisa siapa dia tu? Bau jai le. Tisa tu jual lontar tu apa pilih? Piro. Kalau piya piama la, lain lu lain la. Piya lain la. Piya mana lain mana? Piya mana lain? Piya piama tu piya pilih. Tisa ni pilih piya pilih. Ayo piya bawa le. Tisa tu jai le. Piama cing tu jai le. Nampak apa bila? Yang cincin itu ni tak dapat biar biar. Bawa yang cincin mesti ada apa bila biar sejauh ni, mesti ada dua bi. Dia guna biar apa itu hati boleh. Apa itu aku tiri, dua bi dua bi. Ahi, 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 dah demi ya. Betul ni mana tu? Minta sura mana? Yang ada ayah rumah ni. Habis no. Yang ini yang biar jenah. Yang ini jauh dah dah mah. Atu yang ye jire, no. Siapa biar hal ni? Biar bi bi. So ini le biar ni adit pun, no. Ati ati mana? Nya ikan ini mah asal dari no. Ni cajwa, eh nya ikan ini siapa temui no? Kalau dia kalau mautam ini, kalau dia kalau kiri mautam ini, ikan ini baru amne. Kanda si winye, mata. Kanda si winye, mata. Kanda si winye, tumba logo, tumba logo. Piyas gin leto nai abi eh. Okay, tampil me. Nya ini kaca ini. Kanda si winye, tumba logo, tumba logo. Payat kini ledo tu, abis lo, eh, mobe piu piu, ada, niwe piu piu, taume piu piu, mountain me la la, mobe la la, tengah kena segu ni ko longjong ni pema, tengah tu si ni nawu ni payaga, tengah longjong ni pema si ni, ame, eh, ada lagi ko mami ni, no, piro, alu alai dekama, nak cek, di ni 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 nanti pema, payah ni ko alai dekama, kena ko segu wuni ko payah ni ko alai dekama. Piyaya wujudnya balu lu yale. Tengku orang kan lolo lala ne, no gayu desai, ikan ini dah. Piyal lagu tiye, piyah pirar ekana segunya tu malu alai dekama. Wujud noga tiye adatama. Eh, piyaya wujudnya tiye adatama. Luar ni dek yari, makau ni yari ku wujud ni kan ni tiye kena ni yari balu le, kena segunya ni tuntau me. No tuntau me, pin balu le, piyaga wujud no tu pung tu me. No, cina ruh belum biola, nak buat apa? No, cina ruh balai, cina ruh ha, omi, hobi no, payah aku belum biola, ode, ode ni omi dua la, madubu, okay no? Ayo, cina ruh balai, cina ruh omi, payah aku balai, ode, ayo, ode ni aku, omi aku, alai dekama, no, tiba balai, no, ode lada, bama mau shuni. Shosra nyipa biro no Amma tama O nyipa te yawe Tame o O lo de duye lethe go Eri guna biore shum yu Pilae de kama Amma tama la baare Amma tama Lure tamo shire Hala Nyeji ma pite shunga le biro Babile Lure Nyata no thare Hala To choso ye Payaanze ne ma No Payaanze ne ma Payaanze ne ma Ko kwe re Shikho re Payaanze ne ma Babile Tidhare Tidhare Pangle ma Tole bau ni buat apa? Yau buat. Tapi kalau ayah bau apa yang lari? Nyeri lari, nyeri lah. Bahasa mama masih. Tapi saya betul betul dia jawab le.
โอ้ดิ้งเลยเท่ากูยาวตัวเลยขามาไอ้ดิ้งเมียจีตันโบมันสีเดไอ้ดิ้งเมียจีก็ตุรบ้าไทยสุขัวเลยเนี่ยมาตัวบีตีไทยเนี่ยมาที่สิ่งที่ยาวตัวเลยวันนี้ไม่สิ่งนั้นจะมาสิอาเมแต่ยังวันจันทร์รู้ว่าเมียจีโอเคจันทร์รู้ว่าที่เกิดอะไรจ้าล่ะไม่สิ่งที่เนี่ยจันทร์รู้ว่าบ้านเราถ้าเลยช่วยเนี่ยเราถ้าเราไม่เมียจีเนี่ยเราถ้าเราไม่เมียจีเมียจีไม่เมียจีเลยเมียจีเด็ดเมียจีเลยโอเค ถ้าเป็นแม่ไอ้เมียจีเนี่ยเราถ้าเลยที่เมียจีเราเมียเมียตรงที่กูอากูแต่วันนี้มองดูแลเราไอ้เมียตรงนี้อาจจะเป็นตัวละแต่แค่เราเมียจีลูกก็พัฒนาเมียมองเนี่ยพัฒนาละโอเคแต่เราชอบมอลลาบาลาเลยสุราเมียจีก็ชอบมอลลาบาลาสามสิบหกแต่พยายามเบาหน่อยพยายามเกลอรี่ฮัลโหลพยายามเปิดดามเมียมีได้ไอ้เราได้ยาโอ้ยเมียโอ้ยที่เมียโอ้ก็ปงดูแลเราพี่อะเอาเด้อเนาะแต่จำมั้งลูก ฉันเอาเรื่องลูดาร์อะไรอารมณ์เมียจีนั่นลูดาร์แต่จะบาดตาโบมาไม่ใช่แต่เมื่อตาโบสิล่ะล่ะโอ้ดีนั่นเด็กวัยวันตาโบมาดูเนาะตาโบมาดูบูตาโบมาดูเดี๋ยวเสียเมียรำปีเกล้าก็เลยพี่บีบีเสียพี่บีบีเนาะดัซซี่ใช่ไหมซีเอเซนต้องมีโอชีเร่ regular median อะไรซูเปอร์พาวเวอร์ชีเร่เซมดูเซมดูบู เนาะบาหมาเขาเด็ดดัซซี่เรามาเส้นเส้นมาดูเส้นมาดูยี่ที่มาลูดีพยายามพูดมั่วมาแต่วันนี้มองดูน่าเลยดูดีโอเคแต่เป็นแม่บาบิลูดูดีก็ลูเจนตัวเป็นแม่ตั้มบอริกวานี่อะไรเออโอ้ดิ้งเล็ดเหรอประตูประตูเล็ดเหรอมาโกชิเลยตัวยังกว่าเลยอาเมอ่าอะไรยังกว่าเลยยังกว่าเลยแต่ช่วงว่าโอโลเดบาโอเลสุรอโอมาเส้นโอโลเป็นโลดเด ไอ้เราเซ็งโอเวอร์โหลดได้ดูว่าเซ็งโอเวอร์ทว่าได้โอเคไอ้ตัวเซ็งโอเวอร์โหลดได้ด่าโอ้อะไรเอามาตัวมีอาชีพเซ็งได้โอเลอร์โหลดได้ไอ้ดูว่าไอ้เชื่อเซ็งเสียไหมยาแต่เมื่อไอ้เด็กปูบิโด ครีเอเนาะปูบิโดตีทวนพันดีในเนี่ยดูกะอันเป็นหลับปลาเลยโอเลอร์ควักเลอร์อะไรด่าเรื่องอารมณ์มาจีที่ควักเรื่องดามเนี่ยจีเนี่ยเราด่าไปแต่มาจีโอด่าเซ็งมันได้เต็มบุเจ้าใส่หมวกยาวมาเสื้อสูงลายเดะฮัลล่าบ้านยาสักเลอร์ยี่ลายเดะฮัลล่าเทมาลูกด่าเราตีเกลอตู้เย่ไอ้ยาอารมณ์เนี่ยจีอะไร แต่ผมไม่ได้บูอากงลุงยี่จี้ทวดได้ยารีเว่แต่ผมไม่ได้บูผมมาดามาจีโอ้ยด้วยช่วยโอ้ยด้วยอะไรมีจี้อะไรล่ะเว่โอเคเออเราบาลูไลเน่เออตีชาวโก้ช่วยยี่ชาช่วยยี่สี่อะไรเออเด็กเก๋ช่วยสิเลยจีเลยสิเลยตอนนั้นเราทำอะไรสิทำอะไรบ้างล่ะสาธิตไปไอ้ยาอารมณ์ยี่จี้ทวดได้ไหมแต่ไม่เล่าสาวเนี่ยดูเลยเล็กกับดูเลยยาวด้วยเลยยี่จี้เลยแต่ผมจะรู้ขนาดสักวันยังไงไอ้คนนี้ได้ ปีสุดเลยไม่ไอ้บ้านเนี่ยเสียเนี่ยพี่เลยปีสุดเลยไม่ทราบบ้านเนี่ยพับนู่นเลยที่ขนาดสักวันยังก็แต่ทาร์ว่าพี่ไปเนี่ยอาเมแต่ยังเสียก็อู้เชี่ยมาอย่างตั้งโมตีตัวบีอายุนั้นเราสั่งเลยดีเต่าเดนมาโฟร์เอชูเร่ชูเจียชูเร่ดีนี่เราไม่เลยบ้ามาไม่ใช่ป่ะอายุเท่าไหร่เลยบ้าเราตั้งโมตีตัวบีฮาเลลูยาอารมณ์ก็ประตูเลยเทมาสิเลยเบิกอะไรเลยตั้งโมกว่าเลยลูกันเนาะลูจีนตัวเนี่ยตั้งโมกว่าเลยเล็กมา ฉันรู้อารมณ์ที่บ้านเนาะแล้วมาพี่เนี่ยมรกการีมรกการีก็เบนเล่บีมาติดสาวดาร์ก้าดีดีบ่ยาดูอาบีเนาะโอ้ชักไก่ดีมาเปล่าฮัลโหลยาดูอาบีก้าดีดีบ่แม่ยาก้าโอ้เบนเล่บีมาติดสาวดาร์แต่เป็นแม่มาเนี่ยเบนเล่บีมาติดสาวมันตั้งโบริกว่าเลยอาอย่างกว่าเลยไม่เลยไอ้เบนเล่บีมาแบบไม่เลยเนี่ยชีวิตจะนอนในการีสิเบนเล่บีมาแบบยามาจังเวทีเดียวเราเวทีในการีสิเอาเดิมละมาดูบู มาดูทำไมพม่ากว่าเลยเอริเบนเล่เบนมาตีสองในเนี่ยไอเยชินไอเยตัวก็กว่าเลยน้าพี่เราเดี๋ยวดูไปดูเลยแต่จำเราแบรนด์เนมสว่าเยจีเลยอ่าทีนี้อเมริกันสว่าซูเปอร์พาวเวอร์กบามันนัมเบอร์วันโอเคแต่ถ้าอเมริกันเป็นสีดีก็อเมริกันกูรู้เรื่องเลยเว้ยอ่ะกูไอโฟน16ถ้าทำอะไรลุยเนี่ยเว้ยอะไร เอ้นี่เป็นยังไงเปล่าล่ะอเมริกาล่ะนะโอเคสรุปแบบนี้เลยแล้วก็เวลามาบูแล้วก็เวลามาบูพี่เอาเรื่องเวลามาบูฟงลงลงติ้งเทปมาบูดอลลาร์เท่าไหร่จีเปียละเท่าจอเปียละโอเคเนี่ยเป็นสามมาบูแต่บาลูรูดีเวลเลยเออเท่าลงท่าเลยดูดะประตูนี้เท่าลงตัวละเลยแล้วดามูจีเลยบาลีไอเทมาแล้วอันนี้ดีบาลีเอ็มมากว่าเลยมดก็เลยดูดูเวตโยต้ากาสุรบรันด์เม แต่แกแบรนด์เนี่ยตัวเราสกบามาเนาะกบามากาโลกามาโตโยต้ากันตัวอะไรตัวมันเล่าเนี่ยแต่แกแบรนด์เนี่ยมาป่าเลยถ้าไม่เมฮัลโหล
တကယ်ကားတွေရှင်လိုက်တဲ့ခါမှာကြတော့ရှင်လိုက်တဲ့ခါမှာလူအများဆုံးသုံးတာတော့ Toyota ပါမှန်တယ်ဒါပေမဲ့တကယ်ခုနပြောတဲ့ luxury တွေဟလားတကယ်ဟိုကြီးကြီးဒိတ်ဒိတ်ကျဲတွေသမထတွေဟလားအမတန်ပတ်စံချမ်းသာကြွယ်ဝတွေကြတော့ Toyota ကမစည်းတော့ဘူးအဲကွာသွားပြီဒီတဲ့တန်ဖိုးကြီးတဲ့မော်တော်ကားတွေဝယ်စည်းတော့တယ်ဟာ brand name နဲ့ဘယ်နိုင်ငံပြင်သစ်ကထုတ်တယ်အီတလီကထုတ်တယ်အမေရိကန်ကထုတ်တယ်ဟဟလာအဲဒါမျိုးမတူးတော့ကွာတယ်ဟဟလာဆိုကြပါဒါကြောင့်မလို့ပြောချင်တာကဂျာမန်ကထုတ်တယ်ဟဟလာအခု Mercedes ဆို Mercedes ဆိုခုနပြော BMW တို့ဆိုရင် BMW တို့ဆိုရင်ဒါတော်တော်လေးကိုနာမည်ကြီးတဲ့ဒါ Audi တို့ဟဟလာဆိုကြပါဆိုဒါဂျာမန်ကားတွေပေါ့နော်ကျွန်တော်တို့ငယ်ငယ်တည်းကသိခဲ့တယ်ဆိုတော့ခုနမလဲအီတလီယန်ကားတွေဟဟလာအရင်နာမည်ကြီးရဲ့ Lamborghini တို့ဟဟလာ Ferrari ဆိုဟဟလာအများကြီးပဲနော်ကားတွေအများကြီးအများကြီးရှိဆိုတော့ပြောချင်တာကဘိန်းလေးဘိန်းမမတိဆောက်ပေမဲ့တန်ဖိုးမတူဘူးဒီလိုပဲမိတ်ဆွေလူချင်းတော့တူတယ်ခြေထောက်နှချောင်းပါတယ်အကောင်လုံးခြေထောက်နှချောင်းလက်နှချောင်းပဲမျက်စိနှလုံးပဲနှာခေါင်းနှစ်ပေါက်ပဲနှာခေါင်းသုံးပေါက်ပါတဲ့ကောင်မရှိဘူးနှာခေါင်းသုံးပေါက်ပါရင်အဲ့ကောင်လူထုတူဆမ်းမို့အဲ့ကောင်မကောင်းဆိုးဘွား Okay မျက်လုံးသုံးလုံးပါရင်အဲ့ကောင်လူထုတူဆမ်းမို့အဲ့ကောင်မကောင်းဆိုးဘွားလူဆိုတာခြေထောက်နှချောင်းလက်နှချောင်းလက်နှစ်ဖက်ပေါ့နော်လက်နှစ်ဖက်မျက်စိနှလုံးနားနှစ်ဖက်ဟဟလာနှာခေါင်းနှစ်ပေါက်ပါးစပ်တစ်ပေါက်ဟဟလာသပင်ရှိရမယ်အဲဆိုကြပါစို့ဒါလူရဲ့အင်္ဂါရက်တွေဆိုလူတွေကြည့်လိုက်ရင်ကဘာပေါ်မှာလူမျိုးမတူဘူးဟဟလာတိုင်းနိုင်ငံတွေမတူဘူးယဉ်ကျေးမှုတွေမတူဘလောက်ပဲမတူမတူ human လို့ပြောလိုက်လူလို့ပြောလိုက်ရင်လူတွေအားလုံးက6000နှစ်ချောင်းပေါ်မှာပဲဟဟလာဟိုဖြစ်နေတယ်အသက်ရှင်နေတဲ့သူဖြစ်တယ်6000နှစ်ချောင်းလက်နှစ်ချောင်းပါတယ်ကဲဆိုကြပါစို့ဒါပေမဲ့လူချင်းတော့တူတယ်ဒါပေမဲ့ဘဝတွေကွာတယ်အဲကျွန်တော်တို့ပြောတဲ့စကားလူချင်းတူရင်အသက်ရှူချင်းကွာတယ်အေးအဲ့တော့ဘာနဲ့ဆိုင်လဲလို့ထင်လဲဘာနဲ့ဆိုင်လို့ထင်လဲခုနအိုးလိုပဲရိုးရိုးလေးပဲအိုးလိုပဲဘယ်သူလက်ထဲမှာရှိတယ်ဆိုတာအရေးကြီးတယ်ဟာလေလုယာအာမင်ဘယ်သူလက်ထဲမှာရှိတယ်ဆိုတော့ဘယ်သူလက်ထဲကထွက်လာတဲ့အိုးလဲအဲ့ဒီအိုးကအဲ့မှာစကားပြောတယ်ကားတော့အတူတူပဲမော်တော်ကားပဲဒါပေမဲ့ဒီကားကဘယ်နိုင်ငံကဘယ်နံပါတ်ကနေထုတ်လို့တာဘယ်ကုမ္ပဏီကထုတ်တာလဲအဲ့ဒီမှာတံပိုးဈေးတွေကွာသွားတယ်ဒီလိုပဲမိတ်ဆွေထားလိုက်ပါခုနကျွန်တော်ပြောတဲ့ဥစ္စာပစ္စည်းတွေကဒါအလကားပါဥပမာပေးတာတံပိုးအချီဆိုမိတ်ဆွေတင်းနဲ့ကျွန်တော်ကတံပိုးရှိဆုံးဖြစ်တယ်အာမင်ဒါကြောင့်လို့ကိုကတင်းတို့ကိုတင်းတို့မပိုင်ဘူးတဲ့တင်းတို့ကိုပိုင်တဲ့သူရှိတယ်တဲ့ဘာဖြစ်လို့အဲ့လိုပြောလဲမင်းတို့ကအဖိုးနဲ့ရွေးဝယ်ထားတာလေဟာအဖိုးနဲ့ရွေးဘလို့ရွေးဝယ်တာလဲကျွန်တော်တို့ကဘသူကဝယ်ထားတာလဲဘာနဲ့ရွေးတာမဟုတ်ကျွန်တော်တို့ငွေစက်ကူနဲ့ရွေးတာမဟုတ်ဘူးရွှေနဲ့ဝယ်ဝယ်တာမဟုတ်ဘူးရွှေပေါင်လို့ဟလားရွှေပေါင်ပြီးဝယ်တာမဟုတ်ဘူးဟာအဲ့ဒါနှိမ့်နေမြေကြီးရည်ဖယားကကျွန်တော်တို့ကိုအမတန်နှိမ့်ပါတဲ့မြေကြီးတွေကထွက်တဲ့ရွှေငွေကြောက်တံပရမရလောက်နဲ့ဝယ်ထားတာမဟုတ်ဘူးအဲ့ဒါမြေကြီးရည်ရိုင်းရိုင်းပြောရင်ဂျုံမဥစ္စာဂျုံမသားပိုင်တဲ့အရာလောက်ပဲရှိတယ်ဒါကြောင့်ဖယားကဂျုံမသားပိုင်တဲ့မြေကြီးအရာလောက်နဲ့ကျွန်တော်တို့ဝယ်ထားတာမဟုတ်ဘူးဘာနဲ့ဝယ်ထားလဲအေးတံပိုးဖြတ်လို့မရတဲ့သူရဲ့အသွေးနဲ့ရွေးဝယ်ထားတယ်ကျွန်တော်တို့ဟာလေလုယာဒါကြောင့်ညာအိတ်ခံဤတိုင်းမိတ်ဆွေသင်ကသင်ရဲ့ခန္ဓာစိတ်ဝိညာဉ်သုံးပါလုံးထာဝရဘုရားလက်တော်မှာအပ်ပြီးတော့မှအိတ်ဆက်ပါအိတ်ဆက်ပါမမေ့နဲ့ဒီနေ့မလုမနေ့ကမလုခဲ့ဒီနေ့ညမကြခင်မှာဥမာအိတ်ကြတော့မယ်နော်တော့မှရန်ကုန်မြန်မာပြည်ကလူတွေဟလားဆိုရင်သင်ဘုရားလက်ကိုအိတ်လိုက်ရင်ခုနပြောလို့လုံကြုံချင်းအားလုံးကိုလည်းဖြစ်စေသလိုသင်ထဲမှာရှိတဲ့အရာတွေကိုဘုရားကကောင်းကောင်းတင်းကိုတင်းကိုယ်တိုင်ကသူ့ကိုလိုလိုလားလားအနံ့တဲ့ခါမှာဖျားတကယ်အိုးရင်းကဘာလို့မလဲပုံသွင်းမယ်ပုံသွင်းမယ်ရှယ်ပုံသွင်းမယ်ဟာလေလုယာဒါပဲဆရာထွန်းတို့လူတွေပြောဟာကိုထွန်းမနေ့ကပဲဆရာဒီမှာညီကိုနှစ်ယောက်နဲ့တွေ့တယ်သူတို့ကတော့တခြားဘာသာဝင်တွေကဗုဒ္ဓဘာသာတွေနော်အဲဆရာရဲ့ပရိသတ်တွေပရိသတ်စစ်စစ်တွေသူတို့ကမှတ်မိတယ်ဗျကျွန်တော်ကမှလမ်းမှာဒီမှာတော့အမေရိကန်မှာတော့ကျွန်တော်ကလမ်းမှာကျွန်တော်ကဓာတ်ဆိုင်မှာဓာတ်ဆီဖြစ်တာတက်စီဖြစ်နေတာအဲ့ gas station မှာ gas station နေနေကျွန်တော်ရင်ွေးလိုချင်လို့အဲ့ gas station နေကိုကျွန်တော်ဝင်သွားတာအမမဝင်တော့တွေ့ချင်မှာတွေ့ပါပါဒါပေမဲ့ gas station နေဝင်သွားတဲ့ခါမှာကျွန်တော်ရင်ွေးတောက်တယ်လေဆရာဘယ်သွားဆရာရင်ွေးဘူးပါတယ်အဲ့ရင်ွေးဘူးတော့မှအဲ့ဓာတ်ဆိုင်နေမှာရင်ွေးတော့ဖြစ်တာတော့ဖြစ်တော့ဝင်သွားတဲ့ခါမှာအဲ့မှာရင်ွေးထည့်နေတယ်တယောက်ကနောက်ကလာပြီးတော့ဒီလိုဆရာဒီမှာဒီလိုရက်နေပါတော့ဘေးကနေလာပြီးတော့ဒီလိုပေါ့ဟာကိုထိုးလာတယ်ကိုထုံးမလားလေလာပြီးတော့တင်းတော့လက်ညှိုးထိုးပြီးတော့ကိုထုံးမလားလေဟယ်လို how are you ဘာညာလဲမမေးဘူးကိုထုံးမလားတိုင်းပြီလေညောအာဟုတ်တယ်လို့
อ๋อเดี๋ยวเราไปดูแลเราสิอ่าเจ้าเราไปดูว่าเจ้าเราอู้ว่ามาเลยขี่ตัวมันเทนเนสซีตัวมันรู้เลยอะไรกูดีไซน์มาเทสซีวันเท่าไรมาโอ้เดี๋ยวก็มาเลยรีสอร์ททัวร์จริงๆเจ้าเรามาดีมาไซน์เนี่ยว่าเป็นรีสอร์ทละอะไรเจ้าเรารีสอร์ททัวร์ละเราคุณรู้ไหมล่ะทัวร์เลยไอ้บุ้ยเนี่ยเจ้าเราอะไรเจ้าตั้งยังรีสอร์ทเนี่ยทัวร์มาแล้วตู้สาวน่ะทัวร์ไลน์เนาะตู้ขอวิวมาทำให้ลงมาเมาส์จากเจ้าตีเลยเจ้าจีเนี่
orang kiri tu amlo, jenar ni alu alu kisah le, jenar orang kamni malu dah, orang teruk kamni kisah le, alu tu amlo so, arah le, ah hi le, ma, sekarang biopi le, double mana, jadi dua itu, sura tu boleh ni, biar biar amlo mana, arah le, ayah le jadi balu so, jenar double ni jadi, ha, guru, jenar biar lawa, lawa biar balu biar mami dia dia apa, babi lo le, balu, mau guru cia lah biar, jenar ini orang jenar, ye. Perisa siapa, jono sanjau mana dia, dia juga sanjau mana, yang gua lihat dia juga tu bukan mana dia, tu tengen jin dia juga. Tapi terus dia lor dia mati dia, bahu mah yang gua mati dia mau terus biar biar apa, no. So lalu dia juga mati dia, dia juga sanjau mana, dia juga tu bukan mana dia. Agu di mereka mana terus lekukan ini seni lawsi. So ane ha, jono guru perisa siapa, tapi lama biar, jono le belum apa pura dah biar. Cari ini agu bawa ini lama ni, panjang ni agu gua bawa tu apa. Jono lama piala mana dia? Jono lama, belum mah jono. Kau tuju jono kongkong tiri, jono aku piala mah piala piala dah. Hallelujah. Ado jono aku bahpiala jenis itu. Okay, ni aku ni piala piala biru biru apa no? So jono betul le temasi, odin le temasi deh. Hallelujah. Odin le temasi di oya terus tiri le oya, oso obyaji. Siapa di oso obyaji? Nasi mui sewari, ye le siri kue biru mah jono ye le cisura. Ini le goli itu kau hati. Tapi di ni jero dua le kah matu, lama biol mau bim. So, balai so, ada bahan saya tu. Budul le teh masih le tu, ye jere. Budul le teh masih le tu. Odin le teh masih le kah mah. Di oga, oga omnya pila. Okay, dekero jono am ye jere ba, bama tamu mesti ba. No, dajamu lo lude ye, tiaw si ada belu ale. เมียมึงมาลายเว้ยเมียมึงโดนละกันตุ้งดูเว้ยโอ้บ้ามองไว้ดีอย่างนี้เนี่ยไอ้ด่าไอ้ด่าเอาไปเนาะโซ่ลูกว่าไปอะไรเนี่ยเมียมึงว่าอะไรมาเนี่ยลูกว่าเมียมึงว่าอะไรด่าเจ้าตัวเมียมึงว่าอะไรเบลเบียนโบเลยเมียมึงเบียนโบละโซ่ลูกว่าลาวิโอ้งาบ้าบ้ากองกองมากว่ารู้ยากว่ารู้ลมเนี่ยกว่าบ้าเลยไหม ปากเขามาหมดทำไมลูเจนอตัวเบเมลูเรปวารีชานาดวารีอะไรโยอีนี่เซมีนี่กองลงปวารีกว่าดาราบาลานซ์ไงตัวรัตตานี่มันใส่บุ้มไม่ใช่จงเลยปัศน์ชันดาเรลูอันยัยขมยารุมาตีเรปัศน์ชันดาเรลูจงยัยด้วยบุเรขมยารุมาตีบุเรปีนยาดาเรจงยัยด้วยบุเรเจ้าตัวเย็ดจะเซมามันใช่เรื่องเดียวเรียนยัยจงด้วยบุเรตัวตุ้มยาวเนี่ยเบียวละมูแต่ชั่วโกศิลป์เราอันยัยเรียนเบียวเลย Okay, amanda ini membiar. Mie mie ni dah membiar. Tuh tu pinya dah, jono pinya dah, hoi lah. Juga le naai dah. Pasang cah, ha, pasang le cah naai dah membiar. Ha, juga tercium le semua macam tu. Ha, alu lu ni mie isi le loga macam tu bula. Jono lu mie itu bula. Alu biar lu turu bau, ni biar amu. Reality, reality so, kiti ni le dah yang jombiar. Ni tu yang le dah yang jombiar. Okay, dah jom lu siapa biar jenis so. Di ni. Ajar jila, kau betul le teh masih le. Eh, kau betul le teh masih le. Kau ga tode le teh masih. Aduh tua, macam tu bukan. Lambi yang ni, cembir yang ni, tode tode le teh masih le, tode macam tu lo. Ua le, ode le teh masih le, ode ode le teh masih le, tamu masih le, ode le teh masih le, o macam tu. Kaca mesti, jangan berbeza. Yang ini kan ni dah, kan dah segunung aku pihal lagi, abimah, apa? Pablo leh, wujud no piaga tu leh tahu, ayah piaga leh tadi ni tadi. Macam si senaji, siu lewe, no, tema apa sih leh? No, ikan ni leh apa go? Apa, no, tadi dalo hala, tadi lo kira jaya, tadi apa? Tua bilu apa sih ma? Hala, apa go? Anah bilu ayah, apa belau cina leh? Ubu ma biar biara. Di lewe cerunu apa ga? Cerunu kolon lo biar cina. Tapi cerunu khama ma abu. Piaga sih ma leh tadi ma biu, selam muzau, ayah lo ayah deh, sajul lo sajul. Tajam luriga, lujen tuwe me akong kuat wale, right?
เอ๊ะดาเลก็ตีเสียจ้ะแต่อภิก็ตุละก็อัดาก็อภิยังใจ้ะแต่เจ้าฉิดาก็ยောက်สิได้ทีนี้ญาติไอ้กันนี่ได้ขันธ์6วิญญาณก็พยาละหนั่นตัวเล็กก็อัดหนั่นพี่ออกมานี่สิไอ้บาตีแห่มะเน่โนถะเจียเปตูเน่มาไม่ดูได้ชี้ม้วนเสียดิจ่วยวะเสียดิปิ่นแน่พี่โนถะเลยตะตาวตีโอพยาทิงปิเสไปเลยมั้ยฮาเลลูยาเอ๊ะมะห่อยเนาะโมลินเลยสิ้นหยัดเด้อะล่ะโมลินเลยทุกข์ฤเน่No way, no way. No. พยาธิก็ตุละกูอะไรตุบาเปเลยอะกုံลงตาวนอยู่เดโอเคสอทีนี้นกกว่าเลยตั้วมั้ยสอเฮชายา40อังเก37เนี่ยซาพ่วยมั้ยโอเคเฮชา40อังเก37ก็บาเปเลยถ้าว่าพยากูเหม่อลิ้นเหม่อลิ้นต่อตรุหมู่กาอ้าเปียจาเลยมีฮาเลลูยาบตุกูเหม่อลิ้นมั้ยถ้าว่าพยากูเหม่อลิ้นมานี่เยสนัยเหม่อลิ้นมาเสียทุนโน2024ဝင်လာတဲ့အစပြောလာတာဘသူဝယ်မျောလိမ့်မယ်ထာဝရပြောင်းထာဝရပြောင်းမျောလိမ့်တဲ့သူအားပြည့်တယ်အကုန်ပြည့်တာအားလေးโอเคရွှေလေးရုံကဲသူမိမိအတောင်ကိုအသက်ပြုတ်ပြင်ကြလိမ့်မယ်ပြေးတော်လဲမပင်ပန်းခยีသွားတဲ့ခါလဲမမောဘူးမမောဘူးဘဝခยีမှာမောနေကြလူတွေအများကြီးပဲမောနေအောင်မှာထာဝရပြောင်းမမျောလိမ့်မယ်နဲ့ထာဝရပြောင်းကနေလွဲပြီးကျန်တဲ့ရအားလုံးကိုမျောလိမ့်တဲ့သူဟာထာဝရဘုရားကိုမျောလင့်ပြီးအသက်ရှင်နေသူတွေဘဝကကွာသွားလိမ့်မယ်မိတ်ဆွေဒါကြောင့်ဒါလေးနဲ့အဖွင့်နေနေဆရာပြောခြင်းနဲ့โอเคဆိုတော့ဒီနေ့ဆရာအဓိကပြောခြင်းတာဘာလဲဆိုတော့ခုနပြောသွားတဲ့၃ချက်ဘာလဲနံပါတ်၁သစ္စာနံပါတ်၂ဖြောင်းမှချင်းအဖေနှစ်သက်တာနံပါတ်၃ဘာလဲနံပါတ်၃ဘာလဲယုံကြည်ခြင်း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 အသက်ရေးကြည့်တယ်နော်ယုံကြည်ခြင်းကအရေးကြီးတယ်ဘယ်အချိန်ထိရေးကြီးတာလဲယုံကြည်ခြင်းကဘုရားသခင်ပြန်လဲတိမ့်ဆဲတဲ့အချိန်ထိအရေးကြီးတယ်နော်မေစီရမမေ့နဲ့ဘာဖြစ်လို့လဲဘုရားသခင်ကပြန်မြေကြီးပေါ်ကိုဆင်းလာတဲ့ခါမှာယေရှုကပြောသွားတယ်ငါပြန်လာရင်တဲ့မြေကြီးပေါ်မှာတဲ့ငါပြန်လာရင်မြေကြီးပေါ်မှာအတိအကျပြောတာငါပြန်လာရင်ဟိုကောင်းကင်ဘုံမှာလို့မပြောဘူးဟိုတိုက်ပေါ်မှာလည်းမပြောဘူးတောင်ပေါ်မှာလည်းမပြောငါပြန်လာရင်မြေကြီးပေါ်မှာယုံကြည်ခြင်းကိုတွေ့မည်လောတွေ့ရမည်လောကဲငါပြန်လိုက်ယုံကြည်ခြင်းကရေးချည်တယ်နော်ဒါကြောင့်လို့ဆက်တောင်းပြန်ပြောခြင်းတယ်โอเคဒီနေ့ဟေဘရဲ7အငယ်1ကိုကြည့်အောင်ဟေဘရဲ7အငယ်1မှာဘာပြောလဲယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏ဝါဘာကိုလဲမျှော်လင့်သောအရာတို့ကိုမျက်မှောက်ပြုနေတာဘာလဲယုံကြည်ခြင်းပြီးတော့ဘာပြောလဲမမြင်သေးသောအရာတို့ကိုတိမှဆွဲလန်းခြင်းအကြောင်းဖြစ်၏ဟာလေလုယာဒါကြောင့်ဆရာတော်ကယုံကြည်ခြင်းနဲ့အိုးပြောနေတာပြောကျွန်တော်အသင်းကြီးကိုမသွားဘူးကျွန်တော်အသင်းကြီးကိုမသွားဘူးဝန်ခံနေတာเนาะဒါဘုရားရှိလူရှိစာတန်ရှိเนาะအကုန်ရှိမှာเนาะဘာဖြစ်လဲငါတို့အသင်းကြီးကိုမသွားဘူးဘာဖြစ်လို့လဲငါတို့ယုံတယ်ဘသူယုံလဲငါတို့ကိုပြန်လဲချီဆောင်မဲ့တိမ့်ဆဲယူမဲ့အဖပြန်လဲတိမ့်ဆဲမဲ့ငါတို့ယုံတယ်Hallelujah အဲ့ဒါကိုတိဆောက်ပေးနေတာအဲ့ဒါကိုပြောပေးနေတာ Okay အခုလူတွေကမြေကြီးရာပဲဆွဲလန်းနေ No ဒါကြောင့်မလို့ယုံကြည်ခြင်းကဘာလဲလဲမျော်လင့်သောအရာကိုမျက်မှောက်ပြုနေတာဘာလို့ယုံဘုရားသခင်ကဘယ်ချိန်ပြန်လဲသိစေတော့မလဲဆိုတော့အဲ့ဒါကိုရင်ခုန်စွာနဲ့ယုံကြည်စွာနဲ့စောင့်နေတာဘယ်ရောက်ဘုရားသခင်ပြန်လဲသိစေမယ်အဲ့ဒါကိုမျော်လင့်နေတာဆရာတော်ကအရှင်လာလေဖယားသိမ့်စေအရှင်လာတင်မသွားကြည်ဘူးလားအာလောကမှာဗျာဒီလောက်ကျွန်တော်ကတော့ယူတယ်ဗျာယူတယ်ပဲပြောပြောကြောင်တယ်ပဲပြောပြောအဲ့လိုမျိုးအသေးယူတယ်ကျွန်တော်ဟေရှာ43မှာဗာပြောလဲဟေရှာရ43မှာဖြစ်ဘူးသောအမှုတို့ကိုမအောင်မေ့ချနဲ့တွေ့လားဗာပြောလဲဖြစ်ဘူးသောအမှုတို့ကိုမအောင်မေ့ချနဲ့ဗာပြောလဲအမှုတစ်ကိုငါပြုမယ်ဝါစိတ်ဝင်စားကြကြီးအမှုတစ်ဆိုရင်ကျွန်တော်တို့ကဟာအလုပ်တစ်တွေရမယ်ဟာအိမ်တစ်တွေရမယ်ကားတွေမြေကြီးရည်မြေကြီးရည်ကိုခဏဖယ်ချလိုက်အဲ့ဒါတွေအလုပ်တစ်တွေဘာအဲ့ဒါကျွန်တွေးတွေလားကျွန်တွေးထားလိုက်ကျွန်တော်ကကျွန်မဟုတ်ဘူးโอเคဖယားသားသမီးဆိုတော့ကျွန်မဟုတ်ကျွန်ဘွားကလွတ်ပြီကျွန်တွေးခေါ်တယ်လွတ်ပလိုက်တော့ဆရာတော်တခါလေးတိဆောက်ပြမယ်ဆရာတော်ကပြောပြီးသားတော့ဆရာတော်ကနေအပီကျွေးတာစားနိုင်တဲ့လူစားမစားနိုင်တဲ့လူထွက်သွားလို့ရတယ်โอเคဆရာဘသူမှဟောအပြစ်မပြောဘူးโอเคဘာပြောလဲဖြစ်ဖို့သောမူရတော့မအောင်မင်းနဲ့
အမုတ်တက်ကိုငါပြုတ်မယ်ဘာကိုလဲဟိုအလုတ်တက်ကလေးဟာနိုင်ငံအစ်လေကားအစ်လေအိမ်အစ်လေခရီးဗမာလူမျိုးတွေရဲ့မိုင်းဆက်ကတော့ပဲရှိတယ်โอเคနာမည်ကြီးမို့လို့ပဲစဉ်းစားနေဟာခတ်မောအမှုတက်ဆိုတာခင်ဗျအထက်ရာကိုစဉ်းစားဒါတွေမလုပ်နဲ့တော့အဲ့ဒါကြုံကြုံတွေးခေါ်တယ်လောကမှာဘလို့အောင်မြင်ရမလဲအဲ့ဒါကြုံတွေးခေါ်လို့ခေါ်တယ်ဆရာတော်သင်ပေးမယ်မှတ်တာဒီစကားဆရာတော်ပြောတဲ့စကားကိုပြောတဲ့စကားကိုတာဝန်ယူတယ်ဆရာတော်မတားလောကမှာငါဘလို့အောင်မြင်မယ်ကြီးမွားမယ်ချမ်းသာမယ်အဲ့ဒါကျွန်တွေးခေါ်လို့ခေါ်တယ်မတားသိမိမယ်အဲ့ဒါကျွန်နေတွေးတဲ့တွေးခေါ်မတားကျွန်ဆိုတာကလေအချိန်ခံရတဲ့သူတွေကျွန်ဆိုတာမတားချိန်ချင်းကိုခံရတဲ့သူကကျွန်နေအဲ့ကျွန်နေကဘာဖြစ်တခိရဲ့အလိုမသိဘူးကျွန်ဆိုတာခိုင်းတာလို့အလုံးလုံးအခရရတယ်ဒါပဲအဲ့ဒါကျွန်အဲ့တော့ကျွန်ရဲ့အတွေးခေါ်ကအထက်မလာဘူးအဖရဲ့အလိုတော်သူမသိဘူးတခင်ရဲ့အလိုကိုမသိဘူးအဲ့ဒါကျွန်လို့ခေါ်တယ်ဒါကြောင့်ဆရာတော်ပြပြသားသားဒီနေ့အဲ့ဒါနဲ့နဲ့နဲ့ဆရာတော်ပြောပြမယ်အလကားမဟုတ်ဘူးအခုဆွဲပြီးတေချာနားတော့တေချာခံယူโอเคမှတ်တာအမှုတစ်ကိုငါပြုတ်မယ်တဲ့ဖခင်ကအဲ့ဒီဖခင်ဘာဖခင်လဲညီကြီးတွေကပေါ်လာတဲ့ညီကြီးတွေကမွေးလာတဲ့ညီကြီးကနေဖြစ်တည်လာတဲ့ဖခင်မဟုတ်ဘူး Oh my goodness အဲ့ဖခင်ကညီကြီးကိုဖန်ဆင်းသောဖခင်နော်ရေကိုဖန်ဆင်းတော်ဖရာမြေကြီးဖြစ်စေကောင်းဖြစ်စေမြေဖြစ်စေရေဖြစ်စေဖန်ဆင်းရှင်ဖရာအဲ့ဒီဖန်ဆင်းရှင်ဖရာမြေကြီးကြီးရထွက်လာမယ့်အရာတွေကိုနင်တို့အမှုတင်လို့ပြောတာမဟုတ်ဘူးမြေကြီးအရာတွေကိုအဲ့ဒါကြုံနေတဲ့အတွေးခေါ်မှတ်ထားကြီးဆက်တော့ပြင်းပြင်းလေးကြွေးမယ်ဘာလို့အချိန်မရှိတော့နောက်ဆုံးသောကာလမှာအပြတ်ကြွေးရမယ်ခံယူရမခံယူရသင်တို့အပိုင်းဖရာကြွေးခိုင်းတာဆရာကြွေးမှာโอเคအဲ့ဒါမှတ်တာကြုံအတွေးခေါ်လို့ခေါ်တယ်ငါပဲနိုင်ငံမှာနေရမယ်ငါပါပညာတွေသိမယ်ငါပါတွေဝယ်မယ်ငါပါဥစ္စာတွေစိတ်နေငါဘယ်လောက်စုမယ်ငါရွှေတွေဘယ်လောက်စုအဲ့ဒါကြုံတွေးခေါ်လို့မှတ်ခေါ်တယ်မှတ်ထားလိုက်တခါတည်းเนาะအဲ့ဒါတွေပဲစိတ်ဝင်စားပြီးအဲ့ဒါတွေနောက်လိုက်တယ်လို့အဲ့ကြုံနေတာမှတ်တာကြုံတွေးခေါ်ရှိရသူတခါတည်းပြောမယ်ကျွန်တော်ကကြုံမဟုတ်ဘူးကြုံမဟုတ်ဘယင်တကာတို့ဘယင်အရှင်တကာတို့အရှင်ရဲ့သားတွေဖြစ်တယ်ဟာလေလုယာဘယင်သားနဲ့ဘယင်သားနဲ့ကြုံနဲ့မတူဘူးโอเคကိုတွေးခေါ်ပြီးပြောင်းတော့ဒါကြောင့်ဆက်တွန်းကြွေးမယ်ဒါကြောင့်ဖြစ်ဘူးလေမှုတွေမင်းတို့မအောင်မင်းနဲ့တော့အဲ့ဒါကြုံဇက်လန်းနေဒါပေမဲ့ငါမင်းတို့ဒီနေ့အမှုသစ်ပြုမယ်ဟာလေလုယာဘုရားကဘလို့ကောင်းလဲအမှုသစ်ကိုငါပြုမယ်ယခုပေါ်လာမယ်တဲ့ဝါဒီလောက်စိတ်ဝင်စားစရာကောင်းတာမရှိဘူးဗျာကျွန်တော်ကတော့ဘုရားနဲ့ပတ်သက်ရင်လေရင်ခုန်ဆုံးရပါလေသလားရှင်ခုံဆုံးရဘုရားသခင်ကျွန်တော်အခုလေဩလူတွေအများကြီးတင်မှာဟိုပါလဲပါလဲဟိုဟိုဟိုခရုစိတ်ပွဲကြီးတွေလုပ်ပေးတာတို့ဟလာလူတွေအများကြီးပြောင်းလဲတာတို့လူတွေအများကြီးနဲ့တင်မှာဟိုလိုက်တွေများတာတို့ကွန်မန့်တွေများတာတို့လူတွေချီးမွမ်းတာတို့ဆရာတော်မလို့ချင်းကျွန်တော်ရဲ့ရှင်ခုံဆုံးရတခုပဲရှိတယ်အဲ့တော့ပါလဲဆိုအမှုသစ်ဆိုရယ်ဘုရားသခင်ကျွန်တော်တို့ဘယ်ချင်းအရှင်လက်လက်ချီဆောင်သိမ့်ဆဲမလဲအဲ့ဒါကိုကျွန်တော်ဘုရားမှာရှင်ခုံဆုံးတဲ့အလိုချင်ဆုံးရပါအဲ့တော့ကျွန်တော်ဘာပြောလဲယုံကြည်ခြင်းသည်မျော်လင့်သောအရာကိုမျက်မှောက်ပြုတယ်။ဘာကိုမျော်လင့်လဲကိုတော်ဘယ်တော့အရှင်လက်လက်ပြန်လာသိမ့်လဲအဲ့ဒါကိုမျော်လင့်နေတာ။အဲ့ဒီအမှုသစ်ကိုကျွန်တော်အရင်မျော်လင့်တယ်။ကျွန်တော်အသိမရှိဘူး။နေရောင်အောက်မှာအသိမရှိဘူးအလကား။ခင်ဗျားတို့ဂျင်းတွေပဲလာမယ်။နေရောင်အောက်မှာမြေကြီးကြီးလာပြောအဲ့ဒါဂျင်းလို့ခေါ်တယ်။မှတ်ထားမသိပါဆိုလို့။အမှုသစ်ဆိုတာဖခင်ကပြောတာ။နော်။ဟေရှာယ53ဘယ်လောက်လဲ။ကဲလို့ပေါ့လို့ပေါ့ဟေရှာ53ဘလောက်လဲပြောကြည့်ပါဦးတိလာအဲ့ဒါအမှုတစ်ကိုငါပြုတ်မယ်အမှုတစ်ကိုငါပြုတ်မယ်โอเคဆက်သွားလိုက်မယ်ဟေရှာ53သွားလိုက်โอเคတိတ်ကောင်းနေဒီနှုတ်ပတ်တော့ဟေရှာ53မှာ Oh my god အမှုတစ်ကိုငါပြုတ်မယ်တဲ့ယခုပေါ်လာလိုက်မယ်โอเคအငယ်78မှာเนาะအငယ်78 19အငယ်78 19ဟေရှာ53မှာဖြစ်ဘူးသောအမှုတော်မအောင်မိကြနဲ့ကြက်ဘာဖြစ်လဲရှေးကာလကြီးအရာတို့ကိုပမာဏမပြုကြနဲ့ရှေးကာလတို့ဖြစ်ဘူးသောအရာတို့အဲ့ဒါကျွနေအတွေးခေါ်ကျွနေကျုံတွေ့ခဲ့ရတယ်ရှေးကာလကျွခံခဲ့ရတယ်ဘွာအဲ့ဒါအေဂုတ်တို့ဘွာပဲနော်အဲ့ဒါတွေကိုမအောင်မိတဲ့တော့တဲ့အဲ့ဒါမောရှင်နဲ့ပြီးခဲ့ပြီဒီနေ့ခရစ်တော်တော့မရှိတော့ဘူးပြန်လာတော့မယ်ခုโอเคကာလကကွာသွားပြီခရစ်တော်လာခဲ့လိုခဲ့တဲ့နှစ်ပေါင်း2000နဲ့24မှာခရစ်တော်မြေကြီးပေါ်လာခဲ့တယ်။အခုဒီနေ့ခရစ်တော်ဟာမြေကြီးပေါ်မရှိဘူး။တန်ရှင်သောဝိညာဉ်တော်ပဲမြေကြီးပေါ်ဆင်းလို့ထားတာ။သူရဲ့တန်ရှင်သောဝိညာဉ်တော်။ဒါပေမဲ့သူခရစ်တော်ပေါ်မှာလေအခုပြန်လာတော့မယ်။ဝါ။အဲ့ဒါကြီးပါဗျာ။မျော်လင့်စရာအကောင်းဆုံးညာအဲ့ဒါပဲကျွန်တော်ကတော့ဒါကိုယူသွတ်တယ်။ကဲစက်ဖတ်မယ်။ဟ
อีชาลิซาตรงเงี้ยซะจิมาพี่พูดเอาหมดกูไม่เอาไม่จานเลยชี้กาไลอย่าดอกกูประมาณน่ะไม่ปิ้วเนี่ยจิชุหลอบาเปล่าเลยจิชุหลออหมดติกกูงาปิ้วนี่ยะคู่ปอลาเลยมีว้าว Very interesting. Oh, Baleho, Yango Mandri, and Yalani, Demla, Hoba, Ho, Lani, Dilani Malone. Okay? Babile, Payanki, Chola, Amutiko, Pumas, Payanki, Babile, Ashinla, Chisome, Babiole, Tino, the Amanti, Mia Jalemi, Padua Biona, Luda, Alom Yama, Tino Miame, Agom Yame, Yom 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 Yom, Payao, Kayegoni, Payamashi, Babulo, Papite, Nyapite, Weban, Kayegoni, H. Hema, Dune, Yeto. Do them ye ye to, Saturno, hallelujah. Hey, bye bye, bye bye. Lilido, beta in Galabing a yeldo. Takarapoba. Alumogamuri Matanao. Payao, soga, Ponganagoni Matanao. Go to heaven. Oh, sorry, go to hell. Payao, Ponganagoni, Payao, Kayago, Waymanagoni. Go to hell. Now, I'm not going to be able to do it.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  How do you know? Payama, let me kind of go on the balloon. They don't type it. Jetty, she's a jetty, don't like what people. Pajama, you live. Sabioma, you live. Go, where you go, Sajin, Lay, Babile, a chain. A chain, she's a gong, jetty, you go down, a yogi. The Halabioma, Pinion, and Jim, and Sadoa. ပါမမပြောနဲ့လူရုပ်ကိုကြည့်လိုက်ဟေးဖယားကအပြင်းမလုံးနဲ့ဖယားကတပတ်ကပောက်ကြောင့်တပတ်လူကိုဖယားဖန်ဆင်းတာငါတို့တဏ္ဍာရုံနဲ့ညီလူကိုဖန်ဆင်းတယ်အဲ့ဒါလူကိုသိချင်ယောက်ျားကိုကြည့်လိုက်ယောက်ျားဖယားရဲ့တဏ္ဍာရုံတယ်ကဲတိကောခန်းကြီးစက်တိကောတပတ်လိုက်တိကောခန်းကြီးစက်တိကဲခဏလေးသွားခဏလေးသွားအမြန်လေးသွားတိကောခန်းကြီးစက်တိကိုအမြန်လေးသွားအောင်ကဲကြည့်အောင်ဟုတ်ပြီနော်ဒီနေ့နေတော့
စရာဒီနေ့ဒီနေ့ဘာဟိုမလုပ်နေတာအမှုတော်မှာဆက်ကတ်တာကျွန်တော်လေးစိတ်ဝင်စားဘူးမာပြောမပြောရင်အငယ်ခွနစ်ကိုကြည့်အောင်အငယ်ခွနစ်ကိုကြည့်အောင်တိကော7ငယ်ခွနစ်မှာကဲတွေ့ပြီလားတိကော7အငယ်ခွနစ်မှာယောက်ျားသည်တဲ့အတိအကျရေးရရင်နော်လက်စပီယန်သည်တို့ဂေးတွေ LGBT တွေပါတီတွေညာတီတွေမပြောဘူးတေချာပတ်တမချမ်းစာအောင်ကောင်းရင်လည်းမြေကြီးမတီတော်လားငါစကားတီတယ်ပတ်တိကော7ငယ်ခွနစ်မှာယောက်ျားသည်အဲတေချာပတ်တေချာပတ်ဂျေးတွေဂေးတွေဂေးတွေဂွေးတွေမပေါ့ယောက်ျားသည်ဖယားသခင်ဤပုံတံမြင်တယ်နော်ဘုန်းကြီးတော်ဖြစ်တော်ကြောင်းနဲ့မိမိခေါင်းကိုမဖုံးရမိမမူကယောက်ျားဤဘုန်းအတရေဖြစ်ဤဒါကြောင့်မိမတွေလည်းဒီနှုတ်ဘတ်တော်ခဏခဏပြတ်စင်းခြင်းမိမတွေအချောက်တွေမပါဘူးမိမတွေယောက်ျားတွေဒီနှုတ်ဘတ်တော်သေချာဖတ်ဒါတွေလက်စပီယန်တွေဂေးတွေသုံးဖတ်ခိုင်းတယ်သူတို့နဲ့မဆိုင်ဘူးမဟုတ်တယ်လေသူတို့ကလက်စပီယန်သူတို့နဲ့မဆိုင်ဘူးဂေးတွေသူတို့နဲ့မဆိုင်ဘူးမြစ်တာတွေတစ္ဆာတွေဂယုနာတွေရွှေမန်းတင်ပေါင်းတွေလာမပြောနဲ့ကျန်းစာသေချာကြည့်เนาะယောက်ျားသည်ယောက်ျားနဲ့ဆိုင်တယ်ယောက်ျားဆိုတော့ကိုဝေဖတ်ဖတ်အဲ့ဒါတင်းကိုပြောနေတာနင်းငါနဲ့မဆိုင်ဘူးနင်းကဂေးပဲโอเคယောက်ျားသည်ဖယားသခင်ရဲ့ပုံတံတန်းအတိအကျရေးထားတယ်ဘာပြောလဲယောက်ျားသည်ဖယားသခင်ဤပုံတံတန်းဘုန်းအသရေတော်ဖြစ်တယ်အဲ့ကြောင့်မို့လူကအပြင်းမနေပါနဲ့အတွင်းမနေလာမလုံးနဲ့ရုပ်ကိုသေးချာကြည့်အဲ့ဒီကောင်အချိန်ရုပ်လာလို့ယောက်ျားဆိုတာလူကလေလူယောက်ျားကြည့်လိုက်အဲ့ဒီကောင်ဘုန်းအသရေရှိတယ်အဲ့ဒီယောက်ျားရဲ့ဘုန်းအသရေကိုထပ်ပြီးတော့မှပြောရတဲ့အဆုံးပိတ်မှာမိမမူကားတဲ့အဲလာပြီလာပြီလာပြီမိမတွေယောက်ျားဤဘုန်းအသရေဖြစ်တယ်တဲ့ Oh my god သူကထမြင်သွားတယ်နော်မိမထမြင်သွားတယ်
ဒါကြောင့်မိမတွေကို level ကိုအဆင့်တန်းကိုသိတွေ့ကြရရှောက်ပြီးတော့ဆရာလည်းမပြောချင်ဘူးဆရာစကားပြောရင်ပက်ပက်ဆက်ပြပြပြောတတ်တယ်အမှန်ပါပါစေဝိညာဉ်တော်ပြမဆပါတွေ့ကြရကောင်လိုက်ပြီးတော့เนาะဟိုကလုံနေတယ် okay ပြန်ဖတ်မိမမူကယောက်ျားဤဘုံသည်ယောက်ျားကဖခင်ရဲ့ဘုံကြည်စမ်းကြည်စမ်းကြည်စမ်းဒီချက်ဖတ်ဒီကျမ်းစာတစ်ချက်နဲ့လဲပြီးသိပလိုက်လို့ရတယ်အဖခင်နှုတ်ခွတ်တော်တစ်ခုနဲ့အများကြီးမပြောဘူးဆရာတော်ဆရာတို့မပြောချင်လို့ပြောရင်အကုန်လုံးမှာပိတ်သိမ်းနဲ့ထိပါဆိုလို့ဒါမတတ်နိုင်ဘူးပြောမယ်အခုယောက်ျားဒီဖယားကြီးပုံတဒံဘုံတရတော်အဘသူလဲယောက်ျားမိမရောမိမမူကယောက်ျားဤဘုံတရဒါကြောင့်ယောက်ျားတွေကိုလိုက်လိုက်ပြီးတော့မိမတွေကကိုယောက်ျားမကောင်းကြောင်းနဲ့ရှောက်မပြောနဲ့မကောင်းရင်ဒုထောက်ပညာရှိတဲ့မိမကိုယ့်အိမ်ကိုတိဆောက်တယ်အဲ့ဒါနှုတ်ကပတ်တော်မတိဆောက်ရင်နေนี่ယောက်ျားဘုံကိုရှုံချရင်နင်းရသွားပြီဘာလို့နင်းရနင်းရမိမဆိုယောက်ျားရဲ့ဘုံနင်းယောက်ျားဘုံရှိအောင်နင်းလို့ပေးမှနင်းရဘုံတက်ပါလေနင်းရဘုံလိုက်ချနင်းရကိုမြေကြီးတွေရောက်သွားမြေလားမသိဘူးဆရာပြောတာโอเคလူကတော့မပြည့်စုံပါဘူးဒီလိုပြောလို့ဟဲ့ဆရာတို့ရဲ့ဟဲ့ကျွန်မယောက်ျားအရန်ဆိုးတယ် it's okay နင်းယောက်ျားဘယ်သူမှလည်းရိုက်ပေးစားဘူးနင်းယောက်နေယူထားတာโอเคနင်းမိလဲဒုတ်တွေနဲ့ရိုက်တရက်ကလုံးကနင်းမယူရင်အဲ့ဒီကောင်မယူယူပါပြင်ထုတ်မလဲတယောက်မှမပြောဘူးကိုကောပဲမယူပါနဲ့တားလဲယူတာမလုပ်ပါနဲ့တမီးရဆိုခိုးရလိုက်ပြီးွားလဲပြီးတော့မလုပ်ဘူးမလုပ်အမေရဲ့မလုပ်ပါဘူးအိမ်မှာမရှိတော့ဟမ်ကိုကောပဲယူတာအခုကျမှသူကတစ္ဆာမရှိဆိုမြစ်တောင်ရွှေမန်းတင်မအောင်မရှိဘူးမရှိလဲမတတ်နိုင်ဘူးကိုရွေးပြီးပြီကိုရွေးပြီးပြီဘာလို့ရမလဲဒီနှုတ်ကွက်တော်ဖတ်ငါယောက်ျားမကောင်းချောင်းဟိုတရားဟောဆရာတကောင်လှည့်ပြီးဆွတောင်းချက်တင်နေတော့ခမားယောက်ျားလဲဘုံပြောက်ပြီးဖះဘုံလဲပြောက်ပြီးခမားဘုံလဲပြောက်ပြီးမှတ်ထားရဲ့လားဒီမှာကြည့်လေဖယားကတောင်ပြောတာယောက်ျားဒီဖယားသခင်ဘုံသေးတော်ဖယားသခင်တဏ္ဍောဘုံသေးတော်မိမမူကား oh my goodness ယောက်ျားဤဘုံသေးဝါဒါကြောင့်ယောက်ျားကိုဘာဖြစ်လဲဝန်ခံတတ်တဲ့သူယောက်ျားကို respect ပေးတတ်တဲ့မိမကလေ automatic သူကဘုံသေးတယ်ယောက်ျားမကောင်းကြောင်းပြောပြီးအတင်းတော်တစ်ခုလုံးလဲပြီးဆိုဆရာတကောင်လဲပြီးဆူတောင်းရတဲ့နဲ့မိမလေးကျွန်တော်မပြောချင်ကျွန်တော်ပါဇက်ကထွက်မိမယ်မလုံနဲ့မလုံနဲ့ဒီလောက်ပဲပြောမယ်ဆရာပြောရင်ပက်ပက်ဆက်ပြောတတ်တယ်နာမည်မပြောဘူးတန်ရှင်းသောဝင်းရှင်တော်ပဲပြောလိမ့်မယ်โอเคတင်ပေးတာဘယ်တော့မှဟေးခုနပြောပြီးပြီနေယောက်ျားဘသူယူခိုင်းလဲနေယောက်ျားဘသူယူခိုင်းလဲနေမဲယူတာနေယောက်နေမဲကြိုက်ပါတယ်ဘာဖြစ်လဲကဘာအောင်မှာအချောဆုံးကဘာအောင်မှာကြော်ဟင်းရသူပဲအကဘာအောင်မှာရန်အောင်လဲသူပဲအမလေးကဘာအောင်မှာပိုင်တကွန်းလဲသူပဲအတချိန်တော့ဟုတ်တယ်မလားအခုကြာမှာအဲ့ဒီကောင်ကမကားဘူးမအစ်တကောင်ကလာပြီးအောက်မှာညှောက်နေပြီမလုံနဲ့โอเคဘာဖြစ်လဲနေဘုံမတက်ဘူးနောက်တကောင်ယူလို့ဘုံမတက်ဘူးမှတ်တာမတကိုလေးอ่ะဒါကြောင့်မလို့နှုတ်ပတ်တော့ဘာပြောလဲဘာပြောလဲနှုတ်ပတ်တော့တဘိုးမညီဘာဖြစ်လဲအာတဘိုးမညီမထန်ခိုင်းဘူးအလကားပြောနေရမဟုတ်ဒါပေမဲ့ကို့စာတီးနဲ့လို့လောက်ပါအခွင့်ရှိတယ်အခွင့်ရှိတယ်ဖုံကြီးကိုပဲဗုဒ္ဓဘာသာဖုံကြီးပဲသွားယူယူခရိယဖုံကြီးပဲယူကြိုက်တဲ့ယူယူကြိုက်လို့ရတယ်အခွင့်တော့ရှိတယ်ဒါပေမဲ့ဖယားအလိုတော်မဟုတ်ရင်တော့အမင်္ဂလာဖြစ်မယ်โอเคလူကအခွင့်နဲ့မသွားနဲ့ဖယားသားမျိုးဆိုအခွင့်တော်နဲ့မသွားနဲ့အလိုတော်နဲ့သွားဆရာတော်အမြဲတမ်းပြောတယ်ဆုတောင်းတာတော့မှအလိုတော်နဲ့ညီကိုဆုကိုတောင်းတင်းနှုတ်ခန္ဓာစိတ်ဝိညာဉ်အလုံးဒီမှာရုပ်ကိုကြည့်လိုက်ဆရာတော်ဆရာအလိုတော်နဲ့ညီတဲ့အရာပဲတောင်းတယ်တဒံရှိတယ်ဒါဖျားလို့ထားတာလူကိုဘာဖြစ်လဲဖျားပြန်ငါတို့တဒံတော်နဲ့ညီဖန်ဆင်းတယ်တဲ့အတူတူပြောအလုံးပြောနေတာတဒေါင်းစားယုံနဲ့ဖျားကြောင့်လာမပြောနဲ့ဆရာတော်လက်မခံဘူးတခေါယုံနဲ့သိရမလားဟိုပါအပေါ်စတယ်ရိုက်လာမလုံးနဲ့မြန်မာနိုင်ငံရဲ့သာသနာသိခါကြတယ်โอเคငါတို့မပါဘူးအဲ့ထဲမှာအဲ့သာသနာမှာငါမပါဘူးတဒံရှိတယ်လူကအလကားပြောနေရမို့လူတွေလိုက်ဖိုက်နေရမို့နှုတ်ပတ်တော်ဆိုနှုတ်ပတ်တော်ဆိုငါတို့ကအဟုတ်ကိုဟုတ်ပဲငါတို့ကဘိန်းစားအယက်သမားပြောင်းလဲတာငါတို့ကဘိန်းစားဘုရားမလဲဘိန်းစားပဲမရှိဘူးအေးနှုတ်ပတ်တော်ပြောပြီဆိုရင်နှုတ်ပတ်တော်ကအပြတ်ငါတို့ကဖြောင်းဖြောင်းမှမှတစ္ဆာရှိသလိုမယ်ဟိုလိုလိုဒီလိုလိုလှုပ်ရှားစရာမရှိလို့လာပြီးတော့အဲ့လိုကောင်မျိုးတွေငါပြောရင်မကောင်းဘူးအကုန်လုံးပေါ်ကုန်တော့မယ် Okay No ယောက်ျားဆိုတာဘုန်းရှိတယ်ပုံတရဖယားရဲ့တတရှိတယ်ยุคอ่ะง่าขาวขาวยုံเนี่ยง่าลาพี่รอปาสตาไม่ลงเนี่ยง่ารู้ไอ้ตาตาเราไม่ป่าวไม่ป่าวจนไอ้ตาตาเราไม่ป่าว
大家讲咱咱别骂你的，巴达别骂你的，这个人呢，哦哟叫哟叫，别不看了。巴多嘞，培养要家的培养这个人，帮着他培养也帮着也多。你伢了，你给我忙完了，你了，你了，这种表了，这种不都慢慢反过脑，这种 reality 有表嘞，看别人都明白了，这里看别人都哦，你妈的，说的巴塞的，但是来有 ，Oh my goodness， 那表那么高，那不是个透明的吗 ？No。大家没事，对面是你们就能碰面的呀，碰面的呀，碰面的就能把表情都瞄。咱们低头别表嘛，没面面样喽，没面的样，面样表没的。好了嘛，面样没面的样嘞，面的样嘞，我没被表，打的了打老话没。听到了都不报，大家不如就表情那个，过要家啊，过他妈的他妈西路，要家啊，过来了啊，爸爸们都爸们都，你们 OK， 们都让你们就来了，就来来，接着了起码来，培养的给独套，培养的给独套。你读到天涯世界美满个妹妹，哎我低烧的，没撇步，买的美满个过来那飘撇的 ，OK， 大家天涯世界美满说培养，你培养起了，没事你又培养起了来，包括你啊，你要加蹦的啊，老马把表来，美满木个要加一蹦的一边撇的，没好也蹦不起步，大家我这下表，明码当子了嘛，讲啥不行，冷嘛不行，蹦不起那个，这边电话是打起来。高英你们那么问呢？没得讲的光啊嘞！刚才我叫我个母，第二天读嘛说，就那么高英你嘛，就那么高三的嘛，阿皮，把别人录进来。哦，就那么表也没搞。第二天来我了，就那么家，把我嘞，就那么弄阿皮当了，生产快当了。培养这个人的大脑皮的，培养的大脑来，培养大脑来，就那么表进来。OK， 你们咋子那么巴黎嘛么的？哈，表一表没表到。OK， 哎呦，表没？没嘛？没嘛的，人嘛是的。听侬个都表现起嘛，下头侬表嘞，不老嘞，这个看你身体，人家可能个怎么样做成绩了？要加的，听侬嘛要加的些，肯定要加么啦？啊，巧了要加了，要加都听侬个都怕，啊，巧什么怕嘞？可别那么散，他看了表了，要加的，是培养自家表了，啊，别表了，轰隆隆的隆隆不老虎，要加的培养这边帮着咱那帮的人咯，看了培养也弄不着，他暴露表他了，他妈老一心暴露过来表他了。小比身上对着一表达了不都我培养为你让你碰表达一下的阿龙我都依赖了。OK， 要加出来培养也帮着咱帮着一点。没这点的要加面对吧慢慢来加入的开表。哎呦过有过过的一下过过过的心情的一下看你培养也得当培养也帮。过有慢来劲啊培养也不得当退了。要加片的摘的阿龙我看一下。那培养也包，包给伢的小朋友，给伢拿不着呢。包给伢那来么来？包给伢搞的是看表呢，那个包给伢撇的，就那包给伢搞的是看表。OK， 哎，那表进他，这是人家有几的？大家知道路啊？过不都来说过不地道？没嘛的，小朋友家么搞鸟，小朋友是搞鸟么的呢？像老我们家有，你有皮皮啦，有皮皮啦，不都有开嘞？过过去了。OK， 高高么高高，你也不都来。那么的你不要嘛啊没有的呀你那么的培养给要你喽。你培养给要你培养给要你你要把洗澡都给他来。边家洗了口了讲什么边家洗了的。边家洗了没嘛说哦英格兰教生 American 教生表达没不新加坡教生表达没不边家洗出来培养洗了没嘛。你培养也得到嘛培养要喽。培养洗了没嘛把表来。培养洗了没嘛个谁来要呢？我们不要不，培养起来没嘛？啊，电脑嘛，培养好了，我们不要不，那个不多。培养起来没嘛？妹妹，妹妹，哎，我低烧的，都是把我看到他来，哥哥，没嘛的，没嘛的，怕，哎，那个不多，都等家嘛，都别怕。培养起来没？妹妹，哎，我已经低烧的，哎，哎，我低烧了吧嘞？哎，阿不嘞？姑爷没打住嘞 ，family 嘞，哎，姑要家把病嘞，也到了，到不是，哎，你要家，哎，也到得不好干的，六多，哎，那你们打完事嘞，好不咯？哎，要家你有啥啦？你有下笔笔啥啦啦啦？下笔笔啥？下点笔啥的，给你打完。哥哥有啥啦？啊，好的咯，哎，哥哥有啥？哥哥有啥？啥的呢？有落下来，关系的。但别买培养帮我批钱嘞，给我帮来批钱嘞，所以
။ဘာလို့ဘို့လို့လဲ။နံပါတ်1အသက်တာဖျားရအောင်လို့ပြီးရင်အိမ်ကိုအရင်တိဆောက်ပါ။ကိုခွင်ခင်မွန်တဲ့ရဲ့ချုံနောင်ချင်းခံနေရတဲ့အရာအလုံးကိုစာတန်ချုပ်တာတွေလွတ်မြောက်ဖို့ကိုကဘာလို့ရမလဲ။ကိုကတိဆောက်ရကိုကဖိုးခပေးရမယ်အဓိက။ကျွန်တော်အသက်တာမှာကျွန်တော်ဆုတ်ပြတ်တက်ပြီးမူးချင်းယူးနေတဲ့ချိန်မှာပောက်ရဲဆောက်လို့ကျွန်တော်မိန်းမကအိမ်မှာမျက်ရည်နဲ့ဒူးထောက်တယ်။တင်ပေးလိုက်မယ်ဒီနေ့။ဒီနေ့တင်ပေးလိုက်ကဘာဝမှာဘယ်မိမလည်းမတူတဲ့မိမကျွန်တော်မိမပဲကျွန်တော်မိမမလို့ကျွန်တော်ပြောတာမဟုတ်ကျွန်တော်တိတ်မိမတွေကိုကျွန်တော်ချီးမွမ်းကတိတ်ထုတ်အာထုတ်တိတ်မဟုတ်ဖြစ်ဘူးကျွန်တော်ဟိုဟိုကလေမထုတ်တတ်ဘူးကိုမိမဆိုပိုးဆိုးတယ်အာဒီကောင်လည်းသူ့မိမကြီးပဲသူချီးမွမ်းအဲ့လိုဖြစ်မှာဆိုကျွန်တော်ပြောပြမယ်ဘသူနဲ့မတူဆရာမလည်းလဲကျွန်တော်ဘလို့ဆိုးတယ်လဲဆိုတော့ဒီမိမအတိဆုံးပဲကျွန်တော်ဘေးမှာကျွန်တော်နဲ့အတူနေတိုင်းနေရောညအတူတူအိပ်ပြီးပေါင်းတဲ့နဲ့မိမကျွန်တော်ရဲ့ကောင်းခြင်းဆိုးခြင်းအရာအလုံးသူသိတယ်ပဝင်းခြင်းကကျွန်တော်မကောင်းကြောင်းအလုံးလိုက်ပြောတယ်သူကြားတယ်ကျွန်တော်မကောင်းကြောင်းကိုသူ့ပါဇက်ကဘယ်တော့မှဘယ်သူတယောက်မှသူမပြောဘူးအဲ့ဒါမှတ်ထားပညာရှိတဲ့မိမလို့ခေါ်တယ်တခါလဲသင်ပေးလိုက်ကျွန်တော်မကောင်းကြောင်းကို तू ပြောတယ်လေပတ်ဝန်းကျင်ကဆရာထွန်းတို့မကောင်းကြောင်းလိုက်ပြောတယ်ကျမကြားပါတယ်တဲ့သူတို့ပြောနေတာလိုသေးတယ်တဲ့ဆရာထွန်းတို့ဒီနဲ့မကောင်းတဲ့အရာတွေကျမသိရကျမထပ်ဖြစ်ပြီးတော့ပြောပေးခြင်းတယ်ဒါမဲ့ကျမဘယ်တော့မှကျမယောက်ျားမကောင်းကြောင်းကျမဘယ်တော့မှမပြောဘူးကျမတယောက်ပဲပြောတယ်တဲ့ဘာလို့လဲဖယားသခင်ပဲကျမပြောတယ်ပညာရှိတဲ့မိန်းမဆိုတာတိဆောက်တယ်အဲ့ဒါဘာဖြစ်သွားလဲဖះကိုပြောတော့အိုဒင်းကြီးကိုပြောတော့စုပ်ပြတ်တဲ့အိုးကိုအိုးကောင်းအိုးမြတ်ဖြစ်သွားဘူးဘယ်လိုလဲအိုဒင်းကဂရီးဆိုအိုဒင်းကပြုတ်ပြင်လိုက်တယ်ဟလာဖန်ဆင်းလိုက်တယ်ပြောင်းလဲပလိုက်တယ်အခုဒီအိုးကအိုးစုပ်အိုးပြတ်ကအိုးမြတ်ဖြစ်လာတယ်အိုးကောင်းအိုးမြတ်ဖြစ်လာတော့အဲ့ဒီအိုးဘုံမှာအဖုံးခံရတာဘယ်လိုလဲအိုးဘုံကဘယ်လိုလဲမိမဘုံတက်သွားတယ်သူ့ဘာဘုံတက်သွားတယ်တက်သူ့ကြောင့်ကျွန်တော်ပြန်ပြီးတက်သိခံရတယ်ဟာလေလုယာအာမင်တဲ့မိမများတနုတ်ပတ်တော့တလုံးနဲ့ပွဲသိမ့်နေတော့တေချာဆင်းခြင်းပါဒါကြောင့်ကျွန်တော်ပြောယောက်ျားတွေစားခြင်းအစားတောက်ခြင်းအတောက်နေခြင်းအပြောခြင်းနားတော်ခြင်းနားတော်ခံရမလို့နဲ့ခင်ဗျားတို့ကဖရာရဲ့ပုံသဏ္ဍာန်တော့ဖြစ်တယ်စမ်းစာဖတ်ကျွန်တော်ပြောတာမဟုတ်ဘူးနှုတ်ကပတ်တော်ကပြောတာတစ်ကောခန်းကြီး7ငနဲ့ငွေခွနစ်ကိုအိမ်မှာယောက်ျားတွေအပြတ်စာလုံးကြီးကိုမှချိန်ပြီးတော့ခင်ဗျားနေရာမှာကတ်ထားငါသည်ဖရာရဲ့သဏ္ဍာန်တော်ဘုံဖြစ်တယ်မေးသွားမှာဆိုလို့တင်ငယ်ကြီးအရက်လိုက်တော့ဘီရလိုက်တော့လိုက်သွားမှာဆိုလို့ဟိုမိမလည်းလိုက်အေးဒီမိမလည်းလိုက်အေးမလုံးနဲ့ဟိုတရားလိုက်နာတော့အပေါ်စားတရားကြီးလမ်းမတော့နဲ့အမှုတစ်ကိုငါပြုတ်မယ်ဖယားမကြခင်ပြန်လဲသိမ့်ဆဲတော့မယ်အဲ့လိုတရားမျိုးနေနားထောင်အရှင်လက်လက်တက်မဲ့တရားကြီးနားထောင်အဆင့်တန်းရှိတယ်ခမားအရှင်လက်လက်ပါသွားမယ်ပါလဲမြေကြီးကကျွန်စားတာကျွန်တော်ပြောလည်းမကောင်းနော်ကျွန်ရတယ်မလုံးနဲ့နော်ဒီကောင်တွေကဘာမှမရှိဘူးငငယ်တွေကဘာမှဖြစ်မလာတဲ့ကောင်တွေဘယ်လောကမှာလဲတိုးလို့မရဘူးကျန်းစာကိုကင်ပြီးဝင်လို့စားလိုက်ကောင်ကျွန်တော်ထင်အောင်မကြည့်ဘူးတကယ်ပြောတာအထင်အောင်မကြည့်ဘူးအမြဒီနေ့လဲဒီကောင်လေးအောင်မြင်လားမလားလာရှင်ရက်ခိုင်းလိုက်ရှင်ရက်လိုက်စကားမပြောဘူးကျွန်တော်ပါဇက်ကိုတိတ်ကတ်ထားမယ်ဒီမှာတံတန်းပဲပြမယ်ကျွန်တော်ရဲ့တံတန်းကျွန်တော်ထွန်းထွန်းယောက်ျားကျွန်တော်တံတန်းကိုကြည့်လိုက်ဖယားရဲ့ဘုံတော်ဖယားရဲ့တံတန်းဖြစ်နေလားအဖြေထုတ်လိုက်အဲ့မှာစကားမပြောတရားမဟုတ်ရုပ်ကတံတန်းဆိုတာရှိတယ်ဖယားကအာမင်ဒါကြောင့်မင်းညီကိုမောင်းမောင်းတော့မြကျွန်တော်လည်းအရင်ကဒီရုပ်မပေါ့ကျွန်တော်ရုပ်ကခင်ဗျားတို့တွေ့ပါလိမ့်မယ်ကျွန်တော်ရဲ့ရုပ်ကိုတည်ကြည့် YouTube မှာသွားရိုက်လိုက်နော်အစိုးတော်ထုံးထုံးဘွားကိုသွားရှာပြီးတော့ကျွန်တော်သချင်းနေရှိတယ်သွားကြည့်ရိုက်လိုက်အဲ့မှာကျွန်တော်ရုပ်ထွက်လာလိမ့်မယ်ကြည့်လိုက်နော်အိုးဒင်းလက်ထဲရောက်သွားတဲ့ခါမှာအိုးစုပ်အိုးပြက်ကိုဘယ်လိုအိုးမြတ်ဖြစ်သွားလဲဆိုခင်ဗျားအဲ့မှာမြင်လိမ့်မယ်ဟာလေလုယာဒါတော့ပဲမပြီးသေးဘူးဒါတော့ပဲမပြီးသေးဘူးအမြင့်ဆုံးသောဖခင်လှုပ်ပြီဆိုရင်မပြီးသေးဘူးတင်းချိုင်းကုန်မြေကြီးတဲကိုမသွားဘူးဟာလေလုယာနေနဲ့အရင်နေနဲ့အရှင်လက်လက်ဖျားသိရင်တင်းဆဲမယ်အာမင်ဒါကြောင့်မလို့ခုနစဖွင့်လဲကျွန်တော်ဗာနဲ့ဖွင့်လဲဟေရှာယ40နဲ့ဖွင့်ထားလဲထာဝရဖျားကိုမျောလင်းတော့အာမင်အမှုတိကိုပြုမဲ့ဖျားကိုမျောလင်းဘာတွေရှောက်မျောလင်းနေရလဲအာဟိုဟာဟိုနိုင်ငံသွားမယ်ဒီနိုင်ငံသွားမယ်အဲ့ဒါကျွန်တွင်းခေါ်ရင်ဘာလို့မလဲပတ်စံရှာမယ်ခင်ဗျာပြီး online တက်မယ် online မှာကျွားမယ်ရံပြစ်မယ်မာနကြီးမယ်ဟိုဟာစဲဒီဟာစဲဟိုဟာချိန်စဲဒီဟာဘာလို့မလဲကျွန်တော်စိတ်ဝင်စားဟောတာလေကျွန်တော်တို့ကအထက်ကလာလို့ကောင်းငင်ရလူတွေကောင်းငင်ကိုပြမယ်။အာမင်။ကောင်းငင်သားတွေကျွန်တော်ကောင်းငင်အထက်ကလာလို့အထက်ကိုပြမယ်။အဲ့တော့အထက်ကလာမဲ့သူဘာဖြစ်လဲ။ယုံကြည်ခြင်းနဲ့မျှော်တယ်။ယုံကြည်ခြင်းဆိုဘာဖြစ်လဲ။မျှော်လင့်တဲ့အရာကိုမျက်မှောက်ပြုနေတယ်။ဘာကိုမျှော်လင့်နေလဲ။
Hey! Oh my God! Hallelujah! Tengku mau mian ni. Pada kembali biar kau lau. Time ini biar kau lau. Nampak time ini biar kau lau. Kau mian mian ni. Jangan membiarkan aku. Jangan membiarkan aku. Mesti kembali kau nama. Kembali kau nama. Kau mian ada lagi kau nama. Kembali kau nama kau nama. Jemput kau mian ada kau nama. Kau mian tiada. Kau mian tiada. Kau mian ada kau berchain ini sih. Kau mian tiada. Agus ini adalah Yesus Cuma. Hallelujah. Amin. Aku kau mian nolong kau ni lah. Agus siapa nolong ni mah? Wengan aku mian cari wengan. Ada Yesus Cuma. Kamia, eh doa ibu yang mencari kau ni loga mami aja be. Bayoga mami sih, bayoga mami sih. Okay, honestly, bayoga mami sih be ne, ibu yang menurut kau ni loga mami aja be. Tanpa ciri sih. Okay, tanya kami sih. Benengnya ni, begabaji, benengnya kau mau musuhan ni. Papi lek, kamia betul mualim le. Yauji jinsa, mualim no yau mualim apa juga. Tiap awal mualim ni le, siapa tiap mem. Tiap-tiap ni jenis luar ni, luar ni, kemudian ada yang jijik jenis di sapa ni. Di ni asin lala amuti ko piu ni tu, piat ni, piat ni macam ni, tiap sini piat ko piu ni ya. Hallelujah, wah, piu ini ni ada sih dah, piu ini ada sih dah. Di jauh piu apa so jenis orang ajuve. Tua tu nama tau jenis kau ni, ho cung tui kau ni kau ni, tua mana tau ni, ho cung kau ni cung tui kau. Mana di dia macam siapa tu? Love lovely Isa lah, bala. Di mana siapa ni di ni? I lovely eyes as well. Ini asyik tu no wingara. Oh deh, tu tino asyik atau biar deh. Tu tino asyik, mau siapa pun biar. Atino masih, badan tanah masih itu sama biar mana. Cenaruh tuan ni ram ni, cenaruh tuan ni ram bam bam saya, bam bam saya. Pastor lobi, ram ni lobi. Kami atino mana ni biso, ego ni siapa tu abi. Away away ni cenaruh biar ni abmi. Cenaruh ayi sen ni mah, mana je lo cenaruh ayat tua dah. Cenaruh anak ni mah, ni lo salu jar. No, si sejauh ni galama. Jangan aku labi aku lokai ni, jangan lihat ni. No, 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 no. Ngaku kuai deh, payah, ayah payah mau. Ayah lawe payah mau. Adi adi nolai mah, tebet khati emla. Nukwa doli deh, biar aku mau sih jang biola, mau do jang biola. Pi deh mah, sebut buat tegai, pi holungu kau, dingu kau, pi laza do dausa. Adi buat deh mah, ngah ayat adalah mah ngamni. Ayah payah soleh ngah mukuk kuai. Tak ada biola ngah bawa melu. No, ngau pansine, ngau juga utar de, ngaku kau de payah, elok payah mau. Sejauh ngau pansine payah, kebawa pansine payah. Hallelujah, macam ni pialan tengsem payah. Air payah ngaku kau de, air payah nak bengal lain me, air payah dah ngan natau me. Adik kau ni wewe ni payah si. Oh, sorry be, sorry be. Tanya me, air me, payah jangan pasta, tua biru me, tua biru. Peluru ya malay, me duga be, si dah jangan tau tua biru, hokoli say tua biru. Tua marah be, pioma bo. Tu mama lalu dah, tu aku si dah macam ni, si dah macam tu. Ada si dah macam, jangan jangan si pasal lu si dah macam, jangan biar ni lambi. Wenye dah ni jangan biar ni dah. Jangan orang ini beri macam si bu, palu malah biar pasal ni lalu biar ramai ni lalu, ada nama dia allah sehosa macam jangan roga belu dah macam. Ha, kau ni ada roga buat macam ni macam. Oh, kau ni, cina jauh mesti lo, meja lah dia. Cina orang cakap rogan ni macam tu, no, kau ni. Lebih susah, pihon bela, lebih susah. Cina orang since orang tua ni, cina orang tu appreciate lo deh, no. Lebih susah, cina orang tu ni lala. No, cina orang tu ni lala, ini malah tu ni lala, tan ni cula. Cina orang ini malah tu ni lala, meja lah. Tiga malah tu ni lala. Lebih susah, atang orang rogan lah mana, cina orang lawan lizar, 100% lizar. Tangan lebih rom bagau, cina orang adik ke gora. Tono belau golam gom meja lebih. Ah, macam ya, cina rom itu biroda. Okay, terus magora gora ni siapa gora? Umah guan gora. Magora ni golok guana. Cina orang gora lu gom guan mu. Hallelujah, api suara jono. Cuma caya ni agung suara jono. Oh, macam ya le. Tangan apa belau le? Tiada tuan kami jual dua biji cina suara le. Pioi magau. Okay, tiada tuan kami tangan cina pioi magau. Apa kah? Oh, cekong ah, tiup malang bawa ni. No, tiup biar jauh tu aja nolah. No, golam ini jauh deh ni abis suara aja nolah. Tengkum saya aja nolah. Gawis itu abis lola. Palu malah, jangan jangan ni sini lemah leju. Pasta ni lolo, rebra ni lolo macam tu. Ngah ngah roka apa yang lolo? Eh buah purong mai dia. Ah, tu semua kuah ngah ni. Ada bahasa ini lusa ni. No, eh kong aming lah. Ya cekong ni, cekong ni. Payah cekong ni. Payah cekong ni. Tiada, tiada.
ဖျားချိန်ထားတယ်ချိန်ဆဲထားတာဖျားကဘယ်လိုပြောလဲဖျားချိန်ဆဲတာဒီလားအမင်္ဂလာရှိတယ်တဲ့အဲ့ဒါအချိန်လို့ခေါ်တယ်ကဲမိတ်ဆွေတင့်ကိုကျွန်တော်ကအမင်္ဂလာရှိဆိုအဘစကားလဲအဲ့ဒါချီးမွမ်းစကားလားမဟုတ်ဘူးဒါအချိန်စကားချိန်ထားတာအခုလိုက်တိုင်းပဲချိန်ထားတာသူတို့ကိုဖျားကချိန်ထားတာသိချင်းရှင်မသက်ခရစ်ဝင်ခန်းကြီး23တေချမမသက်23အငယ်56တဖတ်လိုက်အဲ့မှာတွေ့တယ်ပဲဖျားချိန်ထားတဲ့ကောင်ကြီးဘာသာပုတ်သွင်းတဲ့ကောင်ကြီးဝင်းဝင်းနေဝင်းဝင်းနေတော်မမင်းနဲ့ငါတို့ရဲ့ဝင်းငါတဲ့အဲ့ကောင်တော်မင်းနဲ့အဲ့ကောင်ညံရီက၈တန်းလောက်ပဲရှိတယ်သူတို့ဖျားပေးထားတဲ့အစင်အဲ့လောက်ပဲဘာသူတို့ယူလာအဲ့လောက်ပဲနှုတ်ငါတို့ကယူတွတ်တာဖျားအတွက်ပေးဆက်တာရှင်သမ ्या ဘဝကိုရှင်သမ ्या စွန့်အကုန်လုံးဖျားနောက်ကိုလိုက်လာတာသမင်းကဟင်းကသူမလက်ညိုးထိုးခြေနဲ့ထိုးအကုန်ထိုးတာဆရာတို့အဲ့လိုခံပြီးလိုက်လာတာအဲ့လိုကောင်မျိုးဖျားပြန်ပေးတဲ့ဘဝမတူဘူး hallelujah အတွေးခေါ်တွေ revelation တွေ life တွေဘာမှမဆိုင်ဘူးမရှင်းကြည့်လိုက်ဗျာကျွန်တော်ပြောပြီးပြီ Toyota ကားနဲ့ Cadillac နဲ့ရှင်းလိုက်ခင်ဗျာစကားမပြောနဲ့ Toyota ကောင်းတာတွေမကောင်းတာတွေဟို Toyota ဒါကြောင့်အဖြူတွေကိုကျွန်တော်မေးတယ်လေကျွန်တော်အမေရိကန်ဆက်ရောက်တော့ LA ဆက်ရောက်ပြီးတော့ကျွန်တော်အလုပ်ထဲမှာအဖြူတွေနဲ့တွေ့ရတယ်ပြီးတော့ကျွန်တော်မေးတယ်မင်းတို့နိုင်ငံမှာလို့ဘာဖြစ်လို့ Land Cruiser မသုံးလားလို့ Land Cruiser မသုံးတော့ကျွန်တော်မေးတာ Land Cruiser လေ Toyota Land Cruiser ဘာဖြစ်လို့ကျွန်တော်မေးလဲဆိုကျွန်တော်မြန်မာပြည်မှာ Toyota Land Cruiser သတိကြီးနေစီးတာနိုင်ငံတော်မှာအာဏာရှိတဲ့သူတွေစီးတာဟုတ်လားတချို့ကိုပြောမယ်နော်ဆရာတို့က reality ပြောမယ် Toyota Land Cruiser ဆိုတာသတိကြီးနေစီးတာမြန်မာပြည်မှာအဲ့တော့ကျွန်တော်ကအမေရိကရောက်လာ6လလောက်နေတော့အလုပ်ထဲမှာအဖြူတွေတွေ့တော့ဒီကောင်တွေနဲ့ကားတွေစီးတော့ကျွန်တော်မေးကြည့်တယ်မင်းတို့ Toyota Land Cruiser မစီးဘူးလားလို့ဟမ် Toyota Land Cruiser or Land Cruiser အမေတို့ကသူတို့သူတို့အင်္ဂလိပ်သံတမျိုးကျွန်တော်ကမြန်မာသံနဲ့ခေါ်တာ Land Cruiser သူတို့အလုံးက Land Cruiser အဲ့တော့သူတို့အင်္ဂလိပ် accent ရှိဒါအင်္ဂလိပ်စာတတ်တဲ့လူတွေသိပါတယ်ကျွန်တော်တော့အင်္ဂလိပ်စာမတတ်ဘူးအဲ့တော့သူတို့ accent နဲ့မှကျွန်တော်မသိကျွန်တော်မြန်မာ accent နဲ့ကျွန်တော်ခေါ်တာကျွန်တော် Toyota Land Cruiser သူတို့က Land Cruiser Toyota Land Cruiser တော်သားတွေစီးတာဟာဘယ်လိုလုပ်တော်သားတွေစီးဟုတ်တယ်တဲ့အတူပြောနေတာဒီလိုကျွန်တော်ဒီကောင်ဟာဒီကောင်ရင်းလိုက်လားငါတို့မြန်မာပြည်မှာတထေးတွေနိုင်ငံတော်ကအာဏာရှိတဲ့ကောင်တွေစီးတာတိုးတာလဲကိုသူကတော်သားပဲဟုတ်လဲသူပြောနေတာတိုးနေသွားတဲ့ off road off road အကျန်လမ်းကြီးဘာလဲလမ်းချမ်းသွားတဲ့ကောင်တွေတုံးတာတဲ့ Land Cruiser အဲ့တော်သားတွေတုံးတယ်လို့ပြောတယ်ဩငါတို့မြန်မာနိုင်ငံမှာရွှေချပြီးစီးနေတာကွာတယ်နော်အတွေးခွာဟမ်တိုးတာ Land Cruiser မြန်မာပြည်မှာ3,500ဘာလဲ5,000 1,000တော့ပေါက်တယ်တိမ်ပေါင်းဒီမှာစီးမဲ့ကောင်မရှိဘူးအမေရိကန်မှာဒီနေ့ဒီမရှိဘူးတောသားတွေစီးတာလေဟာအဲ့ဒါနောက်တစ်ခုထပ်မေးကြည့်တယ်မင်းတို့နိုင်ငံမှာငါပါစတာတွေငါကြည့်တယ်ဘာလို့ branded တွေမဝတ်တာလဲ LV တို့ Gucci တို့ Versace တို့ Bacci တွေညာချီတွေအဲ့ဒါအားတဲ့ refugee တွေဝတ်တာဟာဟာလုပြန်ပြီဒီကောင်ဘာ refugee မြေဒုက္ခသည်တွေဝတ်တာလေဟာအဲ့ဒါ तू ပြောပြတယ်ဟုတ်တယ်အာဖရိကဝင်လာတဲ့အမဲတွေလေဟုတ်တယ်သူတို့အစိုးရရှိမှာထောက်ပံ့ချီတွေတောင်းပြီးတော့ဟလာမိမတွေခလေးတွေမွေးအစိုးရရှိမှာတောင်းစားပြီးတော့ဘာလို့လဲသူတို့အဲ့အဲ့ဒါတွေဟာ LV တို့ဟာကြီးလေရှိုင်းပြီးတင်ဝတ်တာတွေပေါ့လေအဲ့ကြောင့်ငါတို့ဖြူတယ်ငါတို့ကမဝတ်ဘူးလေဟာဩအဲ့လိုလားလို့မသိပါဘူးငါတို့ကဘာမှပြရလာတော့တင်မဟာ LV ဆိုရင်တထေးကြီးတို့တရက်ကောင်လေညီမကြီးမတထေးဆိုတာ Land Cruiser စီးတရက်ကောင်တော်သားတွေစီးတာ LV တို့ဆိုတာတရက်ကောင်လေ LV ဆိုတာဒုက္ခတဲ့နဲ့သူတို့နိုင်ငံနဲ့ခိုးဝင်လာတဲ့ကောင်တွေဝတ်တာလေရိုင်းရိုင်းပြောရရင် Oh my god သူပြောမှအကျော်သဘောပေါက်တော့တယ်ဟာအဲ့ဒီကကျွန်တော်တော်ပြီတော်ပြီတော်ပြီကျော်သဘောပေါက်သွားတယ်ကျော်သိယူလိုက်ရတာအဲ့ဒါပဲအဲ့ဒါပဲမမြင်ပါဆုံးလို့မြင်မိလားမသိဘူးဆရာထုံးထုံးပြောပြမယ် Okay ဒါကြောင့် Hey ငါတို့ရဲ့ brand ကဘယ်သူလဲအမှုသစ်ကိုပြုမယ်အရှင်လန်းလာပြန်လဲသိဆဲမယ်ယေရှုခရစ်တော်ဖြစ်တယ် Hallelujah ထိုးလို့ဒီဘုသူပုံစံလဲမိတ်ဆွေယောက်ျားဒီမှာယောက်ျားလေးရှိလားသင်ရဘုသူပုံစံလဲအဲ့ဒီအမြင့်ဆုံးသောဖခင်ရဲ့ပုံစံဖြစ်တယ်အာမင်ဘာဘရဲမှမလို့အာမင်ငါတို့ရဲ့ဘရဲကအမြင့်ဆုံးသောဖခင်ရဲ့တန်နဲ့ဖန်ဆင်းတာလားဟာလေလုယာအေးသင်ရဘရဲတော့ရတခိုးရုပ်ပေါက်လဲဆိုတော့နင်းရဲ့စိတ်ကလင်ကကြစ်တွေနဲ့မလို့နင်းရုပ်ကိုမနေကာတွေကဒီဘရဲနေနဲ့ नो မလို့နဲ့ကလင်ကကြစ်ရုပ်တွေကိုကာခြင်းအဲ့လိုဘရဲနေတင်ရတယ် नो မိတ်ဆွေမလို့ဘူးဒီမှာဘာဘရဲမှမရှိဘူးမကုနာတယောက်ကရေးတယ်ဆရာထွန်းတို့အင်းကြီးရန်လာတာပဲတဲ့ဒင်းကြီးဘလောက်ပေးရသေးလားဘလောက်ပေးရသေးလားအရန်စေးကြီးတယ်ပြောရုံမှမဟုတ် US ဒေါ်လာ15ဒေါ်လာပဲပေးရတယ်15ဒေါ်လာ15ကျပြန်မငွေနဲ့မြောက်လိုက်ဘလောက်လဲအဲ့လောက်ပဲတက်တယ်ဒါပေမဲ့ဝတ်တဲ့သူနဲ့ဆိုင်တယ် hallelujah အာမင်ဖခင်ရဲ့တံတန်းနဲ့ညီဖန်ဆင်းတဲ့သူဝတ်တဲ့ခါမှာဒီအင်းကြီးက150ပြောလဲသင်ရုံမှာ200ပြောလဲရုံမှာ
ကျွန်တော်ဝတ်ထားတဲ့အတွက်အာမင်တကယ်တော့အမှန်55ကျပ်ပဲပေးရတယ် $15 okay တခါလည်းပြောလိုက်မယ်ကျွန်တော်ဒီနေရာမှာမသုံးဘူးဒေါ်လာ100ကျော်တော့ကျွန်တော်မသုံးဘူးမသုံးချင်တဲ့ကကျွန်တော်မြန်မာပြည်မှာရေပေးအတွက်ဒုက္ခရောက်နေသူတွေမြန်မာပြည်မှာစားဖို့ဒုက္ခစစ်ပြေးနေဒုက္ခရောက်ကျွန်တော်အဲ့ဒါကိုကျွန်တော်လှူတယ် okay ဒီမှာမသုံးဘူးမလို့ဘူးကျွန်တော်တို့ကိုဖရာသူ့ရဲ့တတန်တော်ညညီဖန်ဆင်းလာတာ hallelujah လူတယောက်ကကြည်လိုက်ကြည်လိုက်ကလင်ကချစ်လားဟာဟာလုံးနေရလားလုံးပုံအတင်းကိုလှုပ်ပြီးတော့ကိုယ့်ကိုလှုပ်ပြီးတော့အတင်းကိုဒီမှာလှုပ်တာခင်ဗျားတို့မြင်တတ်ဖို့လိုတယ်။အာမင်ဒါကြောင့်ပြောပြမယ်။အမှုတစ်ကိုငါပြုမယ်ဘုရားက။အာမင်ဘာလို့ပြုမလဲအမှုစ်။ယခုပေါ်လာဘာလို့ပြုဘာလို့ပြုမလဲ။ဘုရားအမှုစ်ဘာလို့ပြုမလဲဒီလောကကြီးမှာ။ကမာကြီးကပြတ်တော့မယ်ဘုရားဘာလို့ထပ်ပြုမလဲ။ဘာလို့ပြုမယ်စဉ်းထင်လဲ။ No message တစ်ခုပဲရှိတယ်။တစ်ခုပဲရှိတယ်ကျွန်တော်မျော်လင့်နေရ။ဘုရားကအရှင်လလသိမ့်ဆဲတော့မယ်။အဲ့ဒီလောက်တက်တဲ့အမှုမရှိဘူးလောကကြီးမှာလူတွေအရှင်လက်လာတင်းကြိုင်ကုန်းကိုလွတ်မဲ့ဘာသာသာသနာမရှိဘူးမိတ်ဆွေမရှိဘူးဒါပေမဲ့အသက်ရှင်သောဖခင်ဖန်ဆင်းရှင်ဖခင်ကယ်တင်ရှင်ဖခင်เนาะအမှုတက်ကိုပြုမယ်ဆိုဖခင်ကမကြခင်အရှင်လက်လာသူ့ရဲ့တဒံတော်နဲ့ညီသူ့ရဲ့ဝိညာဉ်သူ့ရွေးထားတဲ့သူ့သားသမီးကိုသူပြန်လဲပြီးတော့ခြိဆောင်ခြင်းခေါ်ဆောင်တော့မှဖြစ်တယ်အဲ့ဒါကအဲ့လောက်စိတ်ဝင်စားကြကောင်းတဲ့အမှုလောကမှာမရှိဘူးအဲ့ဒါအမှုတက်ပဲဖြစ်တယ်အာမင်ဒါကြောင့်ခြေတော်ရောက်ဆိုအချိန်တော့ရောက်သွားပြန်ပြီ။ Okay ကျွန်တော်ပြောကြတာအများကြီးပဲ။အခုနော်ဖခင်ရဲ့ဝိညာဉ်တော်တခုတစ်ခုခေါ်သွားတယ်။ကျွန်တော်ပြောဖို့တည်ထားတာတခုဟိုရောက်သွားတာတခု။ Okay အဲ့တော့ယုံကြည်ခြင်းဒီဘာကိုမျှော်လင့်လဲ။မျှော်လင့်သောအရာကိုမျက်မှောက်ပြုတာအဲ့ဒါယုံကြည်ခြင်းတဲ့။ကျွန်တော်ဘာကိုမျှော်လင့်နေလဲ။ဖခင်ပြန်လဲသိမ်းဆဲတော့မယ်။အဲ့ဒါကိုကျွန်တော်ကယုံကြည်စွာပြီးမျှော်လင့်နေတာ။အရှင်လက်လက်နဲ့ဖခင်ချီးဆောင်ခြင်းမှာကောင်းလေတာဗျာ။လောကကြီးမှာကျွန်တော်ကတော့တန်တယ်။အဆိုတော်လည်းဖြစ်ပြီ။အစိုးရမဖြစ်တဲ့ဘဝမှာလည်းနေခြင်းလို့နေရတယ်ကျွန်တော်အစိုးရဘဝမှာလည်းကျွန်တော်နေခြင်းလို့နေတယ်လှုပ်ချင်တော့အပီလှုပ်တာကျွန်တော်အကြောင်းကောင်းသိတယ်လို့ရှိတယ်အပီလှုပ်တာကျွန်တော်ထိထိရောက်လှုပ်တယ်ကျွန်တော်ဘာလို့လို့အခုလည်းဖခင်ကပြန်လာပြီးအသက်ပေးတယ်ဒီနေ့လည်းဟာကောင်းလိုက်တာနိုင်ငံတကာကျော်သွားပြီ USC ဆိုတော့ကျွန်တော်ရဲ့အိမ်ဦးနဲ့ကြမ်းနေမှာကျွန်တော်ခြေဘွားအောင်ပါပဲကျွန်တော် USC ကိုနော်အရင်တော့ USC ဆိုတော့နိုင်ငံအိမ်မက်တော်မမက်ဘူးဒီနေ့ကပေါအင်္ဂလန်ဆိုတော့ကျွန်တော်6ချိန်9ချိန်ရှိပြီအင်္ဂလန်မှာနော်မြို့လေကောင်မှာကျွန်တော်တရားဟောပြီးမြောင်များစွာသောနှိုးထားမှုတွေလုပ်ပြီးနိုင်ငံတကာသွားပြီးကျွန်တော်အော်မိုက်တယ်ဗျာ AC ပဲနော်ဘာပြောလဲမကြခင်လေဘုရားသခင်အရှင်လာလာသိမ်းဆဲခြင်းနဲ့ဖခင်ရဲ့အမှုတည်းမှာပြုမဲ့အရှင်လာလာသိမ်းဆဲခြင်းနဲ့ပြန်အမှာဖြစ်တယ် hallelujah ဒါကြောင့်ခြေသုံးရောက်စီတိုင်းဒီနေ့ဖခင်ဘာလို့လဲဖခင်ဘာကြိုက်လဲ၃ခုတစ္ဆာပြီးပါပဲလေဖြောင်းမဲ့ခြင်းနောက်ဆုံးတစ်ခုကဘာလဲယုံကြည်ခြင်းယုံကြည်ခြင်းငါပြန်လာရင်မြေကြီးပေါ်မှာယုံကြည်ခြင်းကိုတွေ့ရပါမလားဒါကြောင့်ခြေသုံးများစီတိုင်းကိုယုံကြည်ခြင်းကိုကိုပြန်ဆက်စပ်ကိုဘာကိုယုံနေရလဲဘာကိုယုံနေတာလဲဒီနေ့ဆရာထွန်းထွန်းမေးမယ် No January မိတ်ဆွေကျွန်းကျွန်းကျွန်းအရာတွေရှောက်မယုံနဲ့ကျွန်းအတွေးခေါ်အရာစွပလိုက်တော့မြေကြီးအရာတွေ Okay ကျွန်းအရာတွေမလုံးနဲ့ဘာလုံးလဲယုံကြည်ခြင်းဒီတဲ့မျက်မှောက်ပြုတဲ့အရာကိုစစ်ဘာဖြစ်လဲအာမျောလင့်သောအရာကိုမျက်မှောက်ပြုနေတယ်မျက်မှောက်ပြုမယ် Okay နောက်ဆုံးပြောမယ်အင်းနောက်ဒီတဲ့ဟေဘရဲ7:5မှာအင်းနောက်ကိုဖြောက်လိုက်အင်းနောက်ကိုဖြောက်လိုက်ယုံကြည်ခြင်းအပြင်သေခြင်းနဲ့လူရဲ့ဘဝပြောင်းနေတယ်အာအဲ့အရာလေးကိုအရင်ကြိုက်တယ်ပြောဘာဖြစ်လဲဆွတ်တောင်းခြင်းအပြင်လည်းမပြောဘူးပညာတက်ခြင်းအပြင်လည်းမပြောဘူးအလုံးဝထဲခြင်းအပြင်လည်းမပြောဘူးဖះเจ้าမှန်မှန်တက်ခြင်းအပြည့်လည်းမပြောဘူးတရားဟောချက်ဒီမှန်မှန်နားထောင်ခြင်းအပြည့်လည်းမပြောဘူးเนาะအစာရှောင်နိုင်လုံးဝခြင်းလည်းမပြောဘူးယုံကြည်ခြင်းအပြည့်သေခြင်းနဲ့လို့ရဘဝပြောင်းတယ်ဟာဒါဆိုရင်အဲ့ဒီယုံကြည်ခြင်းကတော့ကျွန်တော်တို့ရနိုင်လားရှိနေလားရှိနေတာဗောဒါကြောင့်ခြေတော်ရောက်စီတိုင်းသင်ကျွန်းအရာတွေကိုကျွန်းအရာတွေကိုပဲသင်လိုက်နေရင်ကျွန်းနေရဲ့ဟလာတုံသင်ခြင်းတွေကျွန်းနေရဲ့နော်ဆွဲလန်းတဲ့အရာတွေတွင်တင်ချင်းနေစင်နားထောင်နေရင်ကျွန်းအရာတွေကိုပဲတင်မျောလဲနေတင်မှာဒီလိုဘဝပြောင်းစီမယ်ယုံကြည်ခြင်းဘယ်တော့ရမှာမဟုတ်ဘူးဒါမို့ကျွန်းဘဝကအရာတွေကိုကျွန်းတွေးခေါ်နေဝေငှနေရိုင်းနားမထောင်ပါနဲ့အောင်မြင်မယ်ကြော်ချားမယ်ကြွယ်ဝမယ်အဲ့ဒါကျွန်းဟာလေညည်ကြီးတဲ့အရာတွေ Okay No miss way ဒီနေ့ဖရာသခင်တားဖရာသခင်တားဆိုတာတားစစ်တားမှန်တဲ့တော့တေယောငါးထဲမှာဖယားသခင်တာဘာဖြစ်လဲလောကကိုအောင်တယ်ဘယ်လောကလဲသေခြင်းမြတ်စွာဘုရားလောကကိုအောင်တာနည်းနည်းမြင့်မြင့်လေးတွေးအောင်ကျုံတွေးခေါ်နေလောကထဲမှာနာမည်ကြီးမယ်ဥစ္စာကျွအဲ့ဒါဒါဒီအဲ့ဒါကျုံဟာဟိုဟာလေးအဲ့ဒါကိုမြတ်ကျော်ပေးလိုက်တော့နောက်ကျော်ပေးတယ်ကျွန်တော်ကျော်ပေးလိုက်ပြီ Okay လောကထဲမှာအောင်မြင်ခြင်းနဲ့အကျုံရတယ်ကျုံတွေးခေါ်ပဲနော်နည်းနည်းဒီနေ့နည်းနည်းမြင့်မြင့်လေးလောက်အောင်ဘာပြောလဲ
ဖယားသခင်တားပြတော်သူမိဒီကလောကကိုအောင်တယ်အဲ့လောကကိုအောင်တာဘယ်လောကလဲသေခြင်းမြစ်စုမှာသေခြင်းလောကဟေမမြင်ပြောမယ်ကျွန်တော်ဘဝပြည်သားတွေအရန်နေတော့အဲ့လောကအောင်ဆိုအဲ့လောကထဲမှာပဲအောင်မြင်ခြင်းနာမည်ကြီးခြင်းတယ် no သေခြင်းလောကအောင်တယ်ဒါကြောင့်သေခြင်းလောကဘလို့အောင်နိုင်လဲယုံကြည်ခြင်းအပြင်သေခြင်းနဲ့လွတ်၍ဘဝပြောင်းလဲဖယားသခင်သည်တဲ့သူ့ကိုဘဝပြောင်းစေတော်မူသောကြောင့်သူသည်နောက်တစ်ဖန်မပေါ်မရှိသူသည်ဘဝမပြောင်းမီသိကောင်းတယ်ဒီစကားသူသည်ဘဝမပြောင်းမီဖယားသခင်စိတ်တော်နဲ့တွေ့တော်သူဖြစ်သည်ဟုတတ်သိခံခြင်းကိုရလေတယ်ကောင်းလိုက်တာဗျာဒါကြောင့်မိတ်ဆွေတည်တည်နေအသက်ရှင်နေတာဖယားသခင်စိတ်တော်နဲ့တွေ့ရလားတွေ့ရလားဒါလေးကိုတက်တာမှာပြင်ဆင်အောင်ဒီနေ့ okay ငါဒီနေ့အသက်ရှင်တာဖယားသခင်စိတ်တော်နဲ့တွေ့ရလားဒါကြောင့်ပြောလေဘုရားသခင်ကဘာဖြစ်လဲအလိုတော်ကိုဝန်ခံလို့ဆရာပြောနေတာဘုရားစိတ်တော်နဲ့တွေ့တော့ဘုရားအလိုတော်တိုင်းအသက်ရှင်နေသူဘုရားစိတ်တော်နဲ့တွေ့တယ်ဒီနေ့အင်းနောက်ကဘုရားစိတ်တော်နဲ့တွေ့တော်သူဖြစ်တယ်ယုံကြည်ခြင်းကြောင့်လေဘာဖြစ်လဲသေခြင်းနဲ့လုပ်ပြီးဘုရားပြောင်းတယ်ကောင်းလေတာဗျာလောကမှာဘယ်ဘာသာတရားမှမရှိဘူးသေခြင်းကိုလွတ်တယ်ဆိုတဲ့ဘာသာတရားမရှိဘူးတမဖတ်နဲ့အသက်ကြီးပြီခင်ဗျာသင်္ကြန်ကုန်းပဲရောက်သွားမှာNo Yeshu Christ တော့ကတော့ဂရိတီတယ်နော်အမှုတစ်ကိုငါပြုတ်မယ်တဲ့ဘာမှုလဲငါပြန်လဲပြီးမင်းတို့ကိုချီဆောင်မယ်တင်ဆဲမယ် Okay အရှင်လက်လက်ပြန်ပြီးတင်ဆဲခြင်းကိုခံရမယ်အာမင်ဘယ်လိုလုပ်လဲဘူးမှာစီအစဉ်သိရှိနေတဲ့သူဒါကြောင့်မလို့အမျိုးတွေကိုကိုကိုကြည့်ဘယ်ဘူးလဲဒီဘူးကြီးဒီဘူးကြီးကဘုရားသခင်တဏ္ဍာရုံနဲ့ညီဖန်ဆင်းထားတာနော်ပောက်ကြရီရှောက်နာထောင်ပောက်ကြရီခံယူမလုံးနဲ့ကျွန်အတွေးကကျွန်ဝင်ဟွာလောက်ပဲရှိတယ်အတွေးခေါ်နေဝင်ငှတိုင်းတော့မလိုက်နဲ့โอเคဒါကြောင့်ဒီနေ့ရောက်စီတဲ့တက်တော်ပြင်ဆင်ပါယုံကြည်ခြင်းကပါဘာဖြစ်လဲမျောလင်းသောရောင်မျက်မှောက်ပြုတယ်ယုံကြည်ခြင်းကပါမမြင်သေးတဲ့ရောင်ဆွဲလန်းတယ်ယုံကြည်ခြင်းအပြင်ပဲဘာဖြစ်လဲသေခြင်းနဲ့လွတ်တာဖြစ်တယ်အာမင်အရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေဟာလေလုယာโอเคခဏလေးဆုတောင်းမယ်ဖာပြားရှင်ကိုတော့ယေရှုတင်တယ်ဒီနေ့ကိုတော့ပြောစေခြင်းနဲ့ကြားစေခြင်းနဲ့နှုတ်ဘတော်တွေစကားတော်တွေကိုသားရဲ့ခန္ဓာစိတ်ဝိညာဉ်တွေကနေကုလရှင်များအသုံးတော်ခံစီးထွက်ရလို့ယေရှုတင်တယ်ဒီနေ့နံပါတ်1ဘုရားပေါ်မှာတစ္ဆာရှိခြင်းနံပါတ်2ဘုရားပေါ်မှာဖြောင့်မတ်ခြင်းနံပါတ်3ဘုရားပေါ်မှာယုံကြည်ခြင်းထို့ယုံကြည်ခြင်းကပဲကျွန်တော်တို့ကိုအိုးကုလရှင်ဘုရားသင်ရမယ့်အရာအလုံးကိုရှင်စေတဲ့ဘုရားတိရောက်အောင်ကုလရှင်ဘုရားဒီနေ့ပို့ဆောင်มาဖြစ်တယ်ဒါကြောင့်ဒီနေ့ဒီအရာအဖြစ်ကတော့ပြန်လဲပြီးနှုတ်ဘတ်တော်တွေအဖြစ်ဖွင့်ပြပေးတဲ့အရာများအတွက်ကျေးဇူးတင်တယ်ဒီနေ့ဒီထဲမှာနားထောင်နေသူတွေတာဝန်ငားတဲ့ရောင်မစားမတော့နိုင်သူတွေစားတော့နိုင်ခြင်းအခွင့်ကိုပေးပါနားမနေတဲ့သူနားလျာခြင်းအခွင့်ကိုကတော့ရှင်းပေးပါဝိညာဉ်တော်ပြမဆပေးပါဒီနေ့မကြခင်ကိုတော့ပြန်လဲတိတ်ဆဲတော့မယ်ဒါတို့မျောလင်းရမှာကိုတော့ပြန်လဲတိတ်ဆဲမယ့်အရာကိုငါပါမလားမပါဘူးလားငါအစင်စင်ဖြစ်မလားအစင်စင်ဖြစ်နေလားဒါကိုပဲမျောလင်းပြင်ဆင်ရမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်ဒီအရာကိုကိုတော့နေ့စဉ်တောင်းကိုပြောခိုင်းတဲ့ကျေးဇူးတင်တယ်ဒီနေ့အသုံးတော်ခံလို့ကျေးဇူးတင်တယ်ကြားတဲ့သူတွေအသက်တာမှာလဲနှုတ်ဘတ်တော်အပြည့်အသက်ရစေဖြစ်လို့ဝန်ခံပါတယ်ဒီဒီထဲမှာနားထောင်နေသူတွေမချမ်းမလဲသူနားဆက်မသာယေရှုခရစ်တော်ပြားကြီးနာမတော်ကျမ်းမာခြင်းကိုဆင်လွတ်ပါတယ်အိုးဒီနေ့ဒီကရောရှင်ဒီထဲမှာကရောရှင်ပြားမလွတ်မြောက်တဲ့သူတွေစာရမဏေချုံတော်ခြင်းခံတဲ့သူတွေအိုးကရောရှင်ပြားစာရမဏေရဲ့ချုံတော်ခြင်းဘွားကနေနားဆက်မသာယေရှုခရစ်တော်ပြားကြီးနာမတော်လွတ်မြောက်ခြင်းကိုဆင်လွတ်ပါတယ်ကျေးဇူးတော်ပေါင်းချီးမွားလေခရစ်တော်ဘုရားကြီးနာမ၌ရောက်စီတိုင်းကိုကောင်းချီးပေးဆက်ကနေကောင်းပြီးဆုတောင်းပါလေဖာပြားသခင်အာမင်အာမင်ဟာလေလုယာ